Garu yesi betalo yaji yame Garu tan dui min chani o ma be Garu ye ta chom ye lu twa yin twa me Garu twi mya ga ye twi le o ma be Gido မြန်မာနိုင်ငံသူနိုင်ငံသားပေါင်းပေးရတဲ့အသွေးသွေးကကင်းဝေးပြီးကိုယ်စိတ်နှပါလုံခြုံအေးချမ်းကြပါစေလို့ PVTV အဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ရပါတယ်။အခုချိန်ကစပြီး PVTV သတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျွန်မရိမ။ဒီနေ့မေ18ရက်ဇာတ်သပတေးနေ့အတွက်တင်ဆက်ပေးမယ့်သတင်းကောင်းစင်တွေကတော့ကြာကလာတည်သံတရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီနဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွဲဆုံဆွေးနွေးတဲ့တွင်ဆိုင်ကလုံးမုံတိုင်းမိုးခါကြောင့်သေဆုံးသူဦးရင်နဲ့ထိခိုက်ပျက်စီးမှုစည်ရင်းတွေကိုလူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနကထုတ်ပြန်တဲ့တွင်မုံတိုင်းတဲ့ရခိုင်ပြည်နယ်ပြန်လည်ထူထောင်ရေးအတွက်အမျိုးသားညွရေးအစိုးရကရခိုင်အမျိုးသားအဖွဲ့ချုပ်ကို73,000လှူဒါန်တဲ့တွင်ဆိုင်ကလုံးမုံတိုင်းမိုးခါကြောင့်ဗလဲမြို့နယ်အတွင်းမှာ10လမ်းတရားတွေပျက်စီးပြီးအိမ်တွေမျောပါကစိုက်ခင်းဧကထောင်ထဲချီဆုံးရှုံးနေတဲ့ဒီမော်ဆိုမြို့နယ်တဲကိုအကြမ်းဖက်စစ်တပ်ကဂျက်ဖိုက်တာ2စီးနဲ့ဘုံးကျဲလိုစာတင်ကျောင်းနဲ့နေအိမ်5လုံးပျက်စီးပြီးမြေပြင်ကနေပါလက်နက်ကြီးနဲ့ထပ်မံပစ်ခတ်နေတဲ့တဲ့နဲ့ဒီနေ့အတွက်မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့စေအာနာရှင်တော်လိုင်းဆန္ဒပြလူထုသပိတ်သရနေပဲဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးခြင်းတဲ့တရင်ကတော့ဂျာကလာသေတံတရပြည်သူအုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီနဲ့မြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့များတွဲဆုံဆွေးနွေးတဲ့တရင်မှာအမျိုးသားညွရေးအစိုးရဂျာကလာသေတံတရပြည်သူအုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီနဲ့မန္တလေးတိုင်းမကွေးတိုင်းတို့မှာရှိတဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွဲဆုံဆွေးနွေးပွဲကိုမေ18ရက်မွန်လွဲတနင်္လာမှာပြုလုပ်ခဲ့ကြပါတယ်။အစည်းအဝေးကိုဂျာကလာတည်ထောင်တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီအဖွဲ့ဝင်အလုသမာဝန်ကြီးဌာနပြည်ထောင်စုဝန်ကြီးနိုင်သူဝနနဲ့စီးပွားရေးနဲ့ကုသရေးဝန်ကြီးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါခင်မမမျိုးတို့ရဲ့ဆွေးနွေးမှုနဲ့စတင်ခဲ့ပါတယ်။အဲ့ဒီနောက်ဝန်ကြီးဌာနတွေကဌာနနဲ့သက်ဆိုင်တာတွေကိုပြောကြားခဲ့ကြပြီးမြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့ဝင်တွေကမူဝါဒလမ်းညွှန်ချက်များလုပ်ငန်းဆောင်ရွက်ချက်များမြေပြင်အခက်အခဲများနဲ့ပတ်သက်လို့သိရှိလိုရာများကိုမေးမြန်းခဲ့ကာဝန်ကြီးဌာနမှတာဝန်ရှိသူများကပြန်လည်ဖြေကြားခဲ့ပါတယ်။အဆိုပါတွဲဆုံပွဲသို့ပြည်ထောင်စုဝန်ကြီးများဒုတိယပြည်ထောင်စုဝန်ကြီးများအမြဲတမ်းအတွင်းဝင်များတွဲဖက်အတွင်းဝင်များဌာနဆိုင်ရာများမှတာဝန်ရှိသူများနဲ့မန္တလေးတိုင်းမကွေးတိုင်းမှာမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်များတက်ရောက်ခဲ့ကြပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့ဆိုင်ကလုံးမုံတိုင်းမိုးခါကြောင့်သေဆုံးသူဦးရင်နဲ့ထိခိုက်ပျက်စီးမှုစည်ရင်းတွေကိုလူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနကထုတ်ပြန်တဲ့သတင်းမှာဆိုင်ကလုံးမုံတိုင်းမိုးခါကြောင့်မေလ18ရက်အထိသေဆုံးသူဦးရေထိခိုက်ပျက်စီးမှုစည်ရင်းတွေနဲ့လူသားချင်းစာနာမှုအကူအညီပေးအပ်ထားရှိမှုအချက်လက်တွေကိုလူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနကထုတ်ပြန်ပါတယ်။ထုတ်ပြန်ချက်ထဲမှာမေလ18ရက်နေ့အထိမိုးခါမုန်တိုင်းကြောင့်သေဆုံးသူအရေအတွက်မှာ455ဦးအထိရှိလာပြီးမြို့ပေါင်း32မြို့နယ်တွင်အဆောက်အဦ1568လုံး
လန်တရာမီတိုင်ပေါင်း34ခုနဲ့စိုက်ပျိုးမရင်ဧကပေါင်း42530ခွင်ဧကရှိခဲ့တယ်လို့ဖော်ပြထားပါတယ်။ဆိုင်ကလုံးမုံတိုင်းမိုခါကြောင့်ထိခိုက်ပျက်စီးမှုအများဆုံးဖြစ်ခဲ့တဲ့ရခိုင်ပြည်နယ်အပါအဝင်ပြည်နယ်နဲ့တိုင်း6ခုကို73640ကျော်လူသားစာနာကိစ္စရပ်တွေအတွက်ထောက်ပံ့ပေးခဲ့တယ်လို့အမျိုးသားညိုရီအစိုးရလူသားချင်းစာနာထောက်ထားရေးနဲ့ BNDS ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။ဒါပြင်ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးယုံ OCHA ရဲ့ထုတ်ပြန်ချက်မှာလဲဆိုင်ကလုံးမုံတိုင်းမိုခါကြောင့်လူဦးရေ 5.4 သန်းနီးပါးမုန်တိုင်းတန်သိတဲ့အခြေအနေရှိတယ်လို့ဖော်ပြထားပါတယ်။မောခမုန်တိုင်းတန်သိသူ5သန်းခွဲနီးပါးအထိရှိတဲ့အနက်မှာ 3.2 သန်းနီးပါးဟာထိခိုက်လွယ်တယ်လို့ယူဆကြပြီးလူသားချင်းစာနာထောက်ထားမှုဆိုင်ရာလိုအပ်ချက်များရှိနိုင်တယ်လို့လည်းဆိုပါတယ်။နောက်ထပ်တင်ဆက်ပေးမယ့်သတင်းကတော့မုံတိုင်းတဲ့ရခိုင်ပြည်နယ်ပြန်လည်ထူထောင်ရေးအတွက်အမျိုးသားညိုရေးအစိုးရကရခိုင်အမျိုးသားအဖွဲ့ချုပ်ကို73,000လှူဒန်းလိုက်တဲ့သတင်းပါဆိုင်ကလုံးမုံတိုင်းမိုခါကြောင့်ပျက်စီးခဲ့ရတဲ့ရခိုင်ပြည်နယ်ပြန်လည်ထူထောင်ရေးအတွက်အမျိုးသားညိုရေးအစိုးရကရခိုင်အမျိုးသားအဖွဲ့ချုပ် 73,000 လှူဒန်းခဲ့တယ်လို့ရခိုင်အမျိုးသားအဖွဲ့ချုပ်ကအသိပေးဖော်ပြခဲ့ပါတယ်အမျိုးသားညိုရေးအစိုးရကရခိုင်မှာကြုံတွေ့နေရတဲ့မုံတိုင်းနောက်ဆက်တွဲအရေးပေါ်ကူညီကယ်ဆယ်ရေးလုပ်ငန်းများမှအသုံးပြုဖို့လူသားချင်းစာနာထောက်ထားမှုနဲ့လှူဒန်းလာတဲ့ငွေကျပ်သိန်း1,000ကိုကောင်းမွန်စွာလက်ခံရရှိတယ်လို့ဖော်ပြခဲ့တာပါရခိုင်ပြည်သူတွေဒုက္ခရောက်နေတဲ့အချိန်မှာအခုလိုမိတ်ဆွေပီးသားစွာပံ့ပိုးကူညီမှုများအပေါ်ရခိုင်အမျိုးသားအဖွဲ့ချုပ်အနေနဲ့လှိုက်လှဲစွာကျေးဇူးတင်တယ်လို့ရခိုင်အမျိုးသားအဖွဲ့ချုပ်ဥက္ကဋ္ဌနဲ့AAS UC ချုပ်ဖြစ်တဲ့ဗိုလ်ချုပ်ထွန်းမြတ်နိုင်ကပြောပါရယ်။ဒါအပြင်ရခိုင်ပြည်နယ်ပြန်လည်ထူထောင်ရေးအသုံးပြုဖို့အတွက် KIO ဘဟုဌာနချုပ်ကကျပ်သိန်း3,000နဲ့မြန်မာနိုင်ငံအမှန်တရားနဲ့တရားမျှတသောအမျိုးသားပါတီမြန်မာအမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNTJP MNDAA ကလည်းကျပ်သိန်း1,000လှူဒန်းခဲ့ပါရယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့ဆိုင်ကလုံးမုန်တိုင်းမိုးခါကြောင့်ပလဲမြို့နယ်အတွင်းမှာဆယ်လန်းတရာတွေပျက်စီးပြီးအိမ်တွေမျောပါကစိုက်ခင်းအေကထောင်းနဲ့ချီဆုံးရှုံးခဲ့တဲ့သတင်းပါဆိုင်ကလုံးမုန်တိုင်းမိုးခါကြောင့်စကိုင်းတိုင်းပလဲမြို့နယ်အတွင်းမှာဆယ်လန်းတရာတွေပျက်စီးခဲ့ပြီးအိမ်တွေမျောပါခဲ့ကစိုက်ခင်းအေကထောင်းနဲ့ချီဆုံးရှုံးခဲ့ရတယ်လို့ပလဲမြို့နယ်ဒေသခံတွေကပြောပါရယ်ပြီးခဲ့တဲ့မေလ14ရက်ကဖြစ်ပွားခဲ့တဲ့ဆိုင်ကလုံးမုန်တိုင်းမိုခါကြောင့်ပလဲမြို့နယ်အတွင်းမှာစံချိန်တင်ရေကြီးခဲ့ပြီးတရက်ရွာတရာ2ဆင်၊မုံသွန်ချင်းပြည့်ရွာတရာ1ဆင်၊ဝကြည်တော်ရွာတရာ1ဆင်၊ငပြောတော်မင်းတိုင်ပင်ရွာကူတရာ2ဆင်၊နှောရိုးတရာ1ဆင်၊လှော်ကားရွာတရာ1ဆင်၊ဂျင်းနင်းတေတရာရွာကူတရာ1ဆင်၊စုစုပေါင်းတရာ9ဆင်ပျက်စီးဆုံးရှုံးခဲ့ပါတယ်မုံတိုင်းရဲ့အာပြင်းမှုကြောင့်မင်းတိုင်ပင်ငပြောတော်လန်းငပြောတော်ခေါ်တိန်နီလန်းခေါ်တိန်နီမင်းမလန်းမင်းမကြီးသမားလန်းကြီးသမားရွာသစ်လန်းမင်းတိုင်ပင်တရက်လန်းထန်တော်တိုင်နှော်ယူလန်းပန်းရွာနှော်လျှောက်လန်းနွယ်လျှောက်ပလဲလန်းတနေပန်းရွာလန်းကြောက်ကုန်းတနေလန်းကန်ကြီးညောင်ကုန်းလန်းမကြီးခွာကန်ကြီးလန်းရွာသာရွှေလောင်းလန်းလှော်ကားပန်းရွာလန်းတောင်ပြောက်လန်းကြောင်တန်းကုတ်ကူကုံလန်းနွားကူပန်းရွာလန်းမွေတုံညောင်ကုံလန်းဇောင်ချမ်းကုံမြောက်ကုံလန်းတွေပျက်စီးခဲ့ရတယ်လို့ဆိုပါတယ်။ဗလဲမြို့နဲ့အတွင်းရေပင်းဝင်နေတဲ့ချင်းပြည့်ဆယ်ကလေယာဆယ်ပြောင်းနှစ်ခုလုံးရဲ့နေရာအတော်များများမှာပျက်စီးခဲ့တယ်ဆိုတာနဲ့မပြုတ်ပြင်နိုင်မှာကပလဲမြောက်ချမ်းရေတောက်ဧရိယာအလုံးမှာစိုက်ပျိုးရန်ခက်ခဲလာမှာဖြစ်တယ်လို့ဒေသခံတွေကပြောပါရယ်။ဒါပြင်ဂျင်းနင်းမုံချိုင်းပန်းရွာမင်းရွာနွားကူတင်တီကံအနောက်မင်းမအရှိမင်းမဂျေးသားမြောင်ပေါအင်းဒ
တရင်ရွာတွေမှာရှိတဲ့တူလောင်ထားတဲ့တိနှံတွေစိုက်ပျိုးရေးသွန်းအားစုတွေစားနပ်ရိက္ခာတွေစိုက်ပျိုးထားတဲ့နှံခင်ဥယင်ခင်ဧကထောင်ချီရေလွှမ်းမှုပြက်စီခဲ့တာပါမုံတိုင်းကျောက်အလဲပုံရွာအိမ်နှလုံးနဲ့နှောရိုးရွာအိမ်နှလုံးရေစီးနဲ့အတူပါသွားခဲ့ရသလိုကျေးရွာပေါင်း30ခန့်ရေကြီးခဲ့ရတာကြောင့်ဆုံးရှုံးမှုပမာဏခန့်မှန်းလို့မရနိုင်ဘူးလို့ဒေသခံတဦးကပြောပါတယ်မမီတင်ဆက်ပေးခြင်းတဲ့တရင်ကတော့ဒီမော့ဆုံမျိုးနယ်တဲ့ကိုအကြံဖက်စစ်တပ်ကဂျက်ဖိုက်တာနှစ်စီးနဲ့ဘုံချဲလို့စာတင်ကြောင်းနဲ့နေအိမ်၅လုံးပျက်စီးခဲ့ရပြီးမြေပြင်ကနေပါလက်နက်ကြီးနဲ့ထပ်မံပစ်ခတ်နေတဲ့တရင်မောင်းကရင်နီပြည်ဒီမော့ဆုံမျိုးနယ်အရှိတ်ဘက်ကြံကကြေးရွာတွေကိုအကြံဖက်စစ်တပ်ကဒီကနေ့မနေ့အစောပိုင်းမှာဂျက်ဖိုက်တာနှစ်စီးနဲ့ဘုံချဲလို့စာတင်ကြောင်းနဲ့နေအိမ်၅လုံးပျက်စီးခဲ့ရပြီးမြေပြင်ကနေပါလက်နက်ကြီးနဲ့ထပ်မံပစ်ခတ်နေတယ်လို့ဒေသခံတွေကပြောပါရယ်ဒီကနေ့မေ18ရက်မနေ့3နာရီဝန်းကျင်လောက်မှာအကြံဖက်စစ်တပ်ကဒီမော့ဆိုမြို့နယ်အရှိတ်ဘက်ချမ်းကဒေါ်လျာခုကျေးရွာနဲ့ဖယ်လျာကျေးရွာစာတင်ကြောင်းတွေကို၃ချိန်လှည့်ပတ်ပြီးလေကြောင်းကနေဘုံကျဲတိုက်ခိုက်ခဲ့တာဖြစ်တယ်လို့ဆိုပါရယ်အကြံဖက်စစ်တပ်ရဲ့ဘုံကျဲတိုက်ခိုက်မှုကြောင့်ဒေါ်လျာခုကျေးရွာအတွင်းမှာရှိတဲ့နေအိမ်၅လုံးထိခိုက်ပျက်စီးခဲ့ရပြီးဖယ်လျာကျေးရွာကစာတင်ကြောင်းတစ်ကြောင်းထိခိုက်ပျက်စီးခဲ့ရတယ်လို့ဆိုပါရယ်ကြပြင်ဒီကနေ့မနက်ပိုင်းကစတင်ကဒီမော့ဆိုအရှိတ်ချံကအကြံဖက်စစ်တပ်ကအဲ့ဒီကျေးရွာတွေကိုလက်နက်ကြီးတွေနဲ့စက်တိုက်ပစ်ခတ်မှုတွေပြုလုပ်ခဲ့တယ်လို့သိရပါတယ်။တော်လျာခုကျေးရွာနဲ့တောင်ပေါ်မှာရှိတဲ့အကြံဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေကကျေးရွာတွေကိုဝင်ရောက်ဖို့အတွက်ရှစ်ဆက်တိုးရန်ကြိုးစားနေတာကြောင့်တော်လိုင်းရေးတပ်ဖွဲ့တွေဖြစ်တဲ့ KA, KNTF, P10, B09 တို့ကကာထားရာကြောင့်ထိတွေ့မှုရှိခဲ့သလို KNTF EDD တပ်ဖွဲ့က drone နဲ့ပုံသီး21လုံးခန့်ချပြီးတိုက်ခိုက်ခဲ့ကြောင်းတော်လှန်ရေးတပ်ဖွဲ့တွေကပြောပါရယ်အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့စစ်အာဏာရှင်အမြင့်ပြတ်ချင်းမုံရေးလူထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးမှာဖြစ်ပါရယ်ရမပင်မြို့နယ်မြောက်ချမ်းဆရာနာရှင်စန့်ကျင်ရေးတပိတ်အင်အားစုကဒီနေ့မှအကြံဖက်စစ်တပ်ဂျာရှုံဝင်းအဖြစ်အာယုံဦးတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကတော်လှန်ရေးမရှိရင်လွတ်လပ်ရေးမရှိဘူးဆိုတဲ့စကားတွေကိုကိုင်းဆောင်ပြီးအကြံဖက်စစ်တပ်ဂျာရှုံဝင်းဟစ်ကြွေးမှုတွေနဲ့ခြေတက်ဆန္ဒပြလှည့်လည်ခဲ့ကြပါတယ်။ရမပင်စလင်းကြီးရွာပေါင်းစုံတပိတ်စစ်ကြောင်းက962ရက်မြောက်အဖြစ်အောင်လန်လှွမီရွှေရည်ကြီးတပိတ်စစ်ကြောင်းနဲ့ပူပေါင်းကအကြံဖက်စစ်တပ်ကြားရှုံရင်ဆနာပြတပိတ်ကိုဒီနေ့မှပြုလုပ်ခဲ့ကြပါတယ်ဆနာပြတော်လှန်ပြည်သူတွေကကြောက်ခိတ်ကိုမှောက်ပြစ်ဆိုတဲ့စာသားတွေကိုကိုင်းဆောင်ကအကြံဖက်ဆရာနာရှင်အမြင့်ပြတ်ချင်းမုံရေးခြေတက်ဆနာပြလှည့်လည်ခဲ့ကြတာပါသဂိုင်းတိုင်းလက်ပရောင်းတောင်ဒေသခံပြည်သူတွေကအကြံဖက်စစ်တပ်ကြားရှုံရင်ဆနာပြတပိတ်ကိုမနေ့ကပြုလုပ်ခဲ့ကြပါတယ်ဆန္ဒပြတော်လှန်ပြည်သူတွေက China Stop Killing Myanmar People by Supporting Fascist Criminals ဆိုတဲ့စာသားတွေကိုကိုင်ဆောင်ပြီးဆန္ဒပြချီတက်ခဲ့ကြပါတယ်။ထဝယ်ခရိုင်လောင်းလုံးမြို့နယ်မှာထဝယ်ခရိုင်ဒီမိုကရေစီလှုပ်ရှားမှုတပိတ်ကော်မတီကဦးဆောင်ပြီးတော့အကြမ်းဖက်ဆက်တက်ကြရှုံရင်ဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။တော်လှန်ပြည်သူတွေကမတူကွဲပြားမှုကိုလက်ခံပြီးခွန်အားအဖြစ်ပေါင်းစည်းကြဆိုတဲ့စာတမ်းတွေကိုကိုင်ဆောင်ကအကြမ်းဖက်စစ်တပ်ကြားရှုံရင်ဟစ်ကြွေးမှုတွေနဲ့ခြေတက်ဆန္ဒပြလှည့်လည်ခဲ့ကြတာပေါ့ဆန္ဒပြတော်လှန်ပြည်သူတွေကနေမြေမငြိမ်သက်မှုတွေကြားတဲ့ကနေအကြမ်းဖက်စစ်တပ်ကြားရှုံရင်ဆန္ဒပြတပိတ်ကိုနေ့စဉ်ပြုလုပ်နေကြပါတယ်ဒါကတော့မေလာ18ရက်နေ့သတင်းတွေနဲ့လူထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။မြန်မာနိုင်ငံသူနိုင်ငံသားပေါင်းစိတ်ရောကိုယ်ပါငြိမ်းချမ်းကြပါစေကြောင်း PPTV ဖွဲ့သားများကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။အခုချိန်ကစပြီးတိုင်းရင်းသားညီနောင်အများစုတွေပြည်သူ့ကာကွယ်ရေးတပ်မတော် PDF တပ်သားတွေနဲ့ပြည်သူလူထုတို့ရဲ့ရှင်ဝင်မြင့်မာလာတဲ့
တိုက်ပွဲသတင်းတွေကိုစူးစီးတင်ဆက်ပေးတော့မှာဖြစ်ပါတယ်။ကျွန်တော်အောင်နေဦးပါ။ပထမဦးစွာမြိုင်မြို့နယ်တရက်ခွာရွာနီးနားဖြစ်ပွားခဲ့သောတိုက်ပွဲသတင်းကိုတင်ဆက်ပါမယ်။မကွေးတိုင်းမြိုင်မြို့နယ်တရက်ခွာရွာရှိပူစောဒီစကန်နီ၌လုံခြုံရေးယူထားသောစစ်သားများကိုဝင်းရောက်တိုက်ခတ်ခဲ့ပြီးတိုက်ပွဲဖြစ်ပွားခဲ့ကာစစ်တပ်ဘက်မှ10ဦးသေဆုံးခဲ့ကြောင်းမြိုင်ပကဖကဆိုပါတယ်။ယမနေ့မေလ18ရက်ညနေ9နာရီခွဲခန့်ကမြိုင်မြို့နယ်တရက်ခွာရွာပူစောဒီစကန်၏မြောက်ဖက်ကိတ်တွင်လုံခြုံရေးယူနေသောအကြမ်းဖက်စစ်သား10ဦးခန့်ကိုလက်နက်ကြီးလက်နက်ငယ်များဖြင့်အလင်းငယ်ဝင်းရောက်တိုက်ခတ်ခဲ့ရာအကြမ်းဖက်စစ်သား3ဦးမျက်မြင်သေဆုံးပြီးထမံစုံစမ်းကြရာရှူးသေဆုံးသူကိုအတီးပြုတ်နိုင်ခဲ့ကြောင်းမြိုင်ပကဖကထုတ်ပြန်ထားပါတယ်ဆက်လက်ပြီးဘီလင်းတွင်စကားဆစစ်ကြောင်းတိုက်ခိုက်ခံရတဲ့တရင်ကိုတင်ဆက်ပါမယ်မွန်ပြည်နယ်ဘီလင်းမြို့နယ်နေကြောရနီး၌မဲလံဘက်မှဆင်လာသောအကြမ်းဖက်စစ်သားများကိုဝင်ရောက်တိုက်ခတ်ခဲ့ရာအကြမ်းဖက်စစ်သား3ဦးသေဆုံးခဲ့ကြောင်းကြိုက်ထူတော်လှန်ရေးအင်အားစု KRF ကထုတ်ပြန်ထားပါတယ်မေလ18ရက်နနက်9နာရီခန့်ကဘီလင်းမြို့နယ် KNLA တပ်မှ1တရင်းနှင့်နယ်မြေတို့စစ်ကြောင်းထိုးရန်မဲလံဘက်မှဆင်းလာသည့်အင်အားတရာခန့်ရှိသောအကြမ်းဖက်စစ်သားများကိုနေကြောရအနီးရောက်ပစ်ခတ်တိုက်ခတ်ခဲ့ရာ12မိနစ်ခန့်ကြာမြင့်ခဲ့ပြီးအကြမ်းဖက်စစ်သား3ဦးနေရာမှာပင်ပွဲကြီးပြီးတေဆုံးကထိခိုက်ဒဏ်ရာရရှိမှုအခြေအနေများကိုစုံစမ်းနေစေဖြစ်ကြောင်းကာကွယ်ရေးတပ်ပေါင်းစုကဆိုပါသည်နောက်ဆုံးအနေနဲ့ကဏီမြို့နယ်သို့စစ်ကြောင်းထိုးလာသောစစ်တပ်ကို9ရက်တာခုခံတိုက်ခိုက်မှုအတွင်းစစ်တပ်ဘက်မှစစ်ကြောင်းမှုတူပါဝင်တေဆုံးမှုများပြားပြီး PDF ရဲဘော်3ဦးကြာဆုံးတဲ့သတင်းကိုတင်ဆက်ပါမယ်။စကိုင်းတိုင်းကဏီမြို့နယ်အတွင်းသို့စစ်ကြောင်းထိုးဝင်ရောက်လာသောစစ်တပ်စစ်ကြောင်းကို PDF တပ်များကခုခံတိုက်ခတ်ခဲ့ရာမေလ17ရက်နေ့မှမေလ18ရက်နေ့အတွင်းအကြမ်းဖက်စစ်တပ်ဘက်မှစစ်ကြောင်းမှုတူပါဝင်စစ်သား60ဦးထက်တေဆုံးကြောင်းကျောင်းလုံးကြီး KLG တပ်မကထုတ်ပြန်ထားပါတယ်စစ်တပ်ကမေလ17ရက်နေ့ကစတင်ပြီးရင်းမာပင်မြို့နယ်ရွှေတောင်ဦးမှာအင်အားနေရာခန့်ဖြင့်ကဏီမြို့နယ်သို့သူစစ်ကြောင်းထိုးဝင်ရောက်လာခြင်းဖြစ်ပြီးရင်းမာပင်မြို့နယ်နဘူးတော်ကျွော်နေတွင်တိုက်ပွဲ2ကြိမ်မေလ12ရက်နေ့တွင်ဗန်ပွေပြူစကန်မှထွက်လာစဉ်2ကြိမ်မေလ13ရက်နေ့တွင်တွင်းကျွော်နှင့်ရကန်းနိုင်ကျွော်တွင်2ကြိမ်တိုက်ပွဲဖြစ်ပွားခဲ့ပြီးစစ်သားအများပြားထိခိုက်ဒေဆုံးမှုရှိခဲ့ကြောင်းမေလ14ရက်နေ့တွင်ကဏီမြို့နယ်မင်းမရွာနီး၌တနေကုန်နီးပါးတိုက်ပွဲပြင်းထန်ခဲ့ပြီးအကြမ်းဖက်စစ်တပ်ကတရာဦးလေးတပ်မှတိုက်လေရင်တစည်းဖြင့်နေ့လယ်တနာရီမိနစ်40ခန့်တွင်ဘုံကျဲစစ်ကူပေးခဲ့သည့်အပြင်အနောက်မြောက်တိုင်းစစ်ဌာနချုပ်နာမခအမြောက်တပ်ကလည်းဟောင်ဝစ်စာလက်နက်ကြီးများဖြင့်ပစ်ကူတိုက်ခိုက်ခဲ့ကြောင်းမေလ15ရက်နေ့တွင်ရင်းမာပင်မြို့နယ်ဗန်ပွေးရွာမှစစ်ကူပေးရန်တက်လာသောအင်အားတရာခန့်ပါကျမ်းပတ်စစ်သားများကိုတွင်ကျွော်အနီးခုခံတိုက်ခတ်ခဲ့ကြောင်းမေလ16ရက်နေ့တွင်လည်းမင်းမရွာမှနောက်ကျောင်းပြန်ဆုတ်လာသောအကျမ်းပတ်စစ်သားများကိုမင်းမရွာရှိတွင်ထပ်မံတိုက်ခတ်ခဲ့ကြောင်းမေလ18ရက်မွန်းလွဲ2နာရီခန့်တွင်ကဏီမြို့နယ်6မှကျွော်ကိုကျမ်းပတ်စစ်တပ်က YG130 တိုက်လေ2စီးဖြင့်ဘုံကျဲချခဲ့ရာ6မရွာစာတင်ကျောင်းပါဝင်လူနေ3လုံးထိခိုက်ပျက်စီးပြီးပြည်သူတို့ထိခိုက်ဒဏ်ရာရရှိခဲ့ကြောင်းနေ့စဉ်ဖြစ်ပွားနေသောတိုက်ပွဲများတွင်အကြမ်းဖက်စစ်သား60ဦးထက်သေဆုံးကစစ်သား30ဦးထက်ထိခိုက်ဒဏ်ရာရရှိခဲ့ကြောင်းပြည်သူကာကွယ်တပ်ဖွဲ့များဘက်မှ3ဦးတိုင်းပြည်အတွက်အသက်ပေးလူခဲ့ရာက10ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းထုတ်ပြန်ထားပါတယ်ခင်ဗျာဒီနွေဦးတော်လိုင်းရေးမှာအကျံဖက်စစ်အာဏာရှင်တွေရဲ့ရက်စက်ကြံကြုံမှုကြောင့်အသက်ပေးခဲ့ရတဲ့နွေဦးသူရဲကောင်းတွေများစွာရှိပါတယ်နွေဦးတော်လိုင်းရေးမှာကိုယ့်ရဲ့ရှင်သွေးတူဦးဒါမှမမိဘတူဦးဒါမှမကိုယ့်ရဲ့အိမ်တော်ဘတ်တူဦးဒါမှမဟုတ်လဲဆွေမျိုးသားချင်းအ
ซาชิตเป็นส่งชงในยาเร่ทิมบิดาจูเร่ส่งชงมัวบ้านเอ็มอาซาทูรูมียาเร่พี่ติงรูมียาเร่ส่งชงมุดคูบาทุกสารุอาลงอะไรที่ส่งชงมุ่งเอ็ดว่าสิทธิการงานเช่นขันซาจายานาจินขันซาเนี่ยมันเป็นเว่แต่ปีเกจาร์เร่เรื่องตัวเองก็เนี่ยมีตาจูเร่ด้วยเพราะว่าน้องยังเสียงพี่บุ ส่งชาวมือจะส่งเดียร์ลงไปเลยไอ้ด้วยยินดีเสียเขยจ้าเลยตัวเองก็เนี่ยกูจะแต่เช่นใจเขยจะชนรุ่นเนี่ยตามกูจะชิมเลยตอนนี้มาเมียสาวอัตเปรย์ลูกเขยจ้าเลยหนูอู้ตัวเองก็เนี่ยกูคงพิวยาเลยยาวตลอดที่ตัวเองก็เนี่ยจะยึดตัวมีตาสูงเลยจ้าเลยจะส่งเดียร์เนี่ยเต็มมือพิยายาวตลอด หน่วยอุตสาหกรรมยังเอาเมียนบูด้วยถ้ากูพิวยาเลยชาวเด็กโดหน่วยอุตสาหกรรมยังด้วยมวยไทยสาจบซีเซม่าแต่อาดีเป้าเป็นเพจชาวบูด้วยจะดูเพจขอบยาเสียเช่นตอนนี้ด้วยแต่เป้ลูกแค่หน่วยอุตสาหกรรมยังชีสูบีแล้วตัวเองจะยึดตัวมีตาสูบีด้วยถ้าเป็นจะส่งเดียพิบูด้วยหน่วยอุตสาหกรรมยังด้วยมวยไทยสาจบจะอยู่ว่าอยู่อาเปชันในโซนนี้แล้ว www.facebook.com/ourspringheroesfacebook.page/kanetsen.大家欢迎来买一些。没有多难也嘛，明明说特别个价嘞，对个讲呢，米巴的帮啥就对个，路线呢也来台有北部大马撇皮了。当然，俺那的呢，NUG个帮位的变特别的卡马罗，定位了个，专业度米达组的来台要，PPTV呢，得三样单位是文尼厂那里个，单位有北部北大马撇皮。啊，该月苗，专业度米达组的呢，啥都没要了没有。 สักแค่ไม่มีตาจูเวนที่เอาอย่างมาชี้เราเนี่ยที่เราเกี่ยวกับมีเรื่องเพี้ยนเราเนี่ยส่วนเนาะที่เงื่อนเรื่องก็จะส่งตัวเองเนี่ยแต่สายเนี่ยเกี่ยวกับยาตุกุมาแทนตัวต้องผิวตามาเพี้ยไปตอนนี้ที่บีมาเกี่ยวกับนี่เลยชุดต่อมีตาจูเวนเลยฮะเป็นทุ่งจ้ามาเพี้ยไปไหมเป็นตัวมาเป็นมาส่งนายน้องเลยมีตาจูเวนเลยชิมมาอธิจาวาไปตอนนี้ด้วยมีมีสวาแต่ปีกจ้าเลยในอุตุเยกังเลย เรื่องจะมาเย่จะมาเป็นยาเบสซีซึ่งก็จะสูบอะไรฮัลโหลมิงลาวะครับเนี่ยฉันว่าเราดาวดาสูดาวมีพิบาร์เลยฉันว่าที่นี่พิบาร์เมจ้าอย่างอะไรวะนุยยาดีมาพิมยาเลยกูเสียยอกาเลยเจ้าเมพิบาร์เลยผู้บริหารนุยยาดีมาผู้เรียนเอเนียกูกล่าวว่าเย็บบาดเลยวะนุยยาดีมาพิมยาเลยกูเสียยอกาเลยกูเลยทริปอยู่กล่าวว่าบุลูอาบาร์เลยทุกที่เพียง เรียดีมาปวงเจ็บแต่เชื่อมูอันนี้เนี่ยเรียดีได้หรือมาเรียดเส้นกุศลพิบาร์เลยกุศลโยกาเลยฮะช้ากุศลโยกาเลยเถอะปุ่มพิมยาละด้วยอะไรอู้มาเนี่ยวันเบี้ยววันเสาร์โยกาไปเรียนสปูจอมพิเศษแต่ยังแต่ว่าโยกาเนี่ยอุยองงานพิจารณาได้พอโยกาเลยพิบาร์เลยถ้าเป็นไปเรียนสปูจอมพิเศษพิจารณาโยกาเนี่ยแล้วเดี๋ยวเราจะสูญแรงจังสัญญากุศลโยกาเลยอะไรยาดีอู้รู้กูเบี้ยวทำมาโมโหไปยาดีมาไม่สู้ กูเสพพี่ป้าในเนี่ยโยกาเลยแบบพี่จ้าวเลยไอ้เราประมาณตรงนี้เนี่ยวันพี่วันเสาร์โยกาจังพี่ยาวมาวันพี่วันเสาร์โยกาสุดเนี่ยมาพี่แทนกาลาวันโยกาเลยป้าวันพี่ป้าเลยไอ้เราวันพี่วันเสาร์โยกาเนี่ยที่แบบป้าเลยไม่รู้ความอยู่วันพี่วันเสาร์เลยลูกขอดเลยวันพี่เบี้ยวทำมาโมวันไอ้สิไม่จ้าขนาดตัวเราวันพี่วันเสาร์เลยลูกขอบาร์เลยวันตัวพี่เด็กขามาเลย อ๋อแอนนาวันไปมานาจีนารีเล็บพี่ป้าไหนมาเลยวันเบี้ยววันเสาร์โยกาฮะมีอาพี่ลูน่าเอ็มเมสซินทำมาโมแอนไปดีเวนทาร์เลยยี่
都唔好啥啥啥都咪呀，你比着，瑜伽步姑息看呀啦，撇把嘞。哎罗姑息看呀比嘛，瑜伽勒克那里包包啦啦撇把嘞。哎罗，不老你勒卡嘛，瑜伽勒克那里包包啦么勒勒。瑜伽步包围你勒是，他妈唔好瑜伽步包围你勒啥啥啥都咪勒闹，都要干你事业家嘛，瑜伽啥的撇把来嘛嘞。完别完小瑜伽咪呀住哈，都把他撸了，得他表跟你西边买嘞。出路的嘛咯，加些钻呢，变成钻，玩别玩小了的，骗来嘛嘞。一路骗的卡嘛咯，一直看枪户骗死吧嘞。阿里咯，不都的嘛，一直个不比看枪难的来说咯，隔离的骗吧嘞，离他们喏，隔离的嘛，一直不比看枪难嘛嘞。阿里咯，玩别玩小药膏，不如搞回家么嘞？他对一记的喏，来来来的路天来没，来比咯，没来没路骗他的伢吧嘞。阿里咯，把来说那么的个咯，但现在几乎到户外呗。没亚那么说因就吃他的鸡，他们没格罗人看他的鸡，到处撸娃的。那如果了对吃着吃不着他的，啥啥的，啥都不撸娃的。那如果了很多很多的，我们吃不着米嘛，对吃睡觉吧。给了对对对屋的，我过啊里片他的，不喏，以空里娃的夸张的说来，对吃着碰我他不撸娃的。那边顺便比谁人呢？六二年级的，我们没生不喏，他六十年级顺便不撸娃的。出的片干了，因那东边边的钱台，啥啥的有变成七表的钱台，然后变成七表钱么表米台，哎，啥啥的么啥都米台嘛，那个这边呢是呢，滴滴喳喳睡觉不露白的。那如果说现在看瞧钱啊，你搞个不对，伊里面面到铺露白的，出的片啥的把我呢，伊里不必到铺露白的。阿龙底下来对面，他啥一包呢 ？ORS 包。Oral rehydration solo kawale. Jasa yu ma chumni tapu luware. Tegelu, tcha bari talu yale lu mila eno. Anganda bari dengchen talu yale. Anganda bari hindi hinyue piogi damam ho jata supiog talu yabare. Yi jira ro, jama yu wena a jam yu tara ma shibene. Brizi wa siri, wanpe siri u kutuboneku, ma taubane. Pia jira, wane ma tui bara. Damam ho, wanpe wansho yoga pientana.龙王没得大无所谓喏，谁还问家买云南的偏大不六百里没？那都没有多没喏，所以说啊，女伢子嘛偏伢的腰杆的嘛，不吃马东啊咯，玩别玩小腰杆将表皮多皮。那这都没有了，巴来说咯，巴来是不将皮的，太阳都玩腰杆，将表皮没喏，对了，这个乌兰将古色大不皮，太阳都玩腰杆嘛，你看那咯，巴将皮谁来说？太阳都玩 A B C D E 说的巴来是不俺没有洗。哎，俺们就讲撇水吧嘞。啊，酷地嘛，地个表嘛咯，一呢一讲撇吧嘞。哎，罗，这样的话撇比说，把的撇没来说咯。酷也打野的，一边的那米打的啊，玩样撇没，死一样硬硬的打没，玩样飘没，啥的勒克那一堆呀吧嘞。啊，这样的话，一呢一下，白的是不把的，啥啥的，一下的是六五十岁了撇吧嘞。大家哦，就那路啊，少弄啊路呗，玩别玩小路呗，担心一呀不喏，这个也担心一哦。说侬啊，表嘞，伊啥啥的担心伊哟，把我呢担心伊哟，伊担心哟，严严几的。瑜伽不把我呢啥啥哦，啥都比人闹。东北干的西北家嘛，瑜伽来看那里啥的皮包难买的。这样的话，瑜伽 A 哈 B 也 C 也 D 也 E 也白也是不离讲皮的瑜伽人的心音，表达瑜伽皮的，然后对他不落的。这样的话 ，E 白的是瑜伽干的哦。这样的话，该有啊的啵，那路面一啵边，估计也得有啊的嘛，干的嘛，有卡的是干的嘛，路面一撇水的啊咯。这样的话，一百的是有啊撇吧的。这样的话，有啊一呢一，百的是不古色看比的闹嘛咯，古巴达边米得达搞么拉奈嘛的，百的是不得的是瓦的啊咯，么包的吧不？这样的话，一月转来搞回是么西的吧不的？哎咯，这有啊么撇，不如搞回家么嘞？哎呦，你这样的话，要啊，这边一呢一包呢，没偏要搞个不啊咯。但现在有到铺路嘞，但现在有没亚南们说就吃他嘞，他们没好，个人看他嘞有到铺路嘞。你吃着吃不着他嘞，啥啥有啥不路嘞？顺便不是人呢，路人家没生的物，生的家顺便铺路吧嘞。人家东边边的钱呢，啥啥有，没吃不着钱，吃不着你的钱呢，啥么啥米钱呢嘛，那个十边的钱呢，底下谁不路没？这样的话，一搞个谁系列队？出点么出点，下午那台面不露没？不问少呢，起码这样的话，一有些看样，有个变态奶奶在讲不露，不比着 tribute 呢喏。
ရည်ကြီးတော့တော့စေဝါတွေကိုကုသဘောနဲ့ကိုမတောက်ကြဘောပါပဲ။ကဲဒါဆိုရင်တော့ကျွန်တော်ယောဂနှစ်မျိုးအကြောင်းပြောပြီးသွားပြီနော်။နံပါတ်1ကဝမ်းပြက်ဝမ်းလျှော်ယောဂ၊နံပါတ်2ကအသေးအောင်တဝါယောဂ၊နံပါတ်3ကတော့ဥယောင်ငန်းဖျားတိုက်ဖွဲ့ယောဂဖြစ်ပါတယ်။ဒါကိုသတိထားကြလို့လည်းနှွေးရသည်မှာပေါ့နော်။ဥယောင်ငန်းဖျားယောဂဟာဥလန်းချောင်းနဲ့သွေးကြောအတွင်းမှာဘက်တီးရီးယားပိုးကူးစက်ခြင်းကြောင့်ဖြစ်ပါတယ်။ယောဂပိုးရှိတဲ့သူထိတွေ့ကင်တွေ့ထားတဲ့အစာအစာတွေဒါမှမဟုတ်အဖျော်ရမကာတွေကိုစားတောက်ချင်းကြောင့်မလို့ယောဂပိုးကူးစက်ခံနိုင်တယ်။ဒါမှမဟုတ်ယောဂပိုးပါဝင်တဲ့ရေကိုတောက်မိတာကြောင့်လည်းယောဂကူးစက်ဖြစ်ပွားနိုင်ပါတယ်။ယောဂပိုးကူးစက်ခံရပြီးတဲ့နောက်တစ်ပတ်ကနေ3ပတ်အကြာမှာယောဂလက္ခဏာပြလေရှိပါတယ်တဲ့။ယောဂလက္ခဏာတွေမှာအပျော်စားဒါမှမဟုတ်ပြင်းထန်နိုင်ပြီးတော့ဘာလက္ခဏာဖြစ်မလဲဆိုအဖျားကြီးတာ၊နှုံးခွေတာ၊စားတောက်ပြက်တာ၊ခေါင်းကိုက်တာ၊ဝမ်းချုပ်တာ၊ဒါမှမဟုတ်ဝမ်းလျှောတာ၊ရင်ဘက်မှာအနီးစက်တွေထွက်တာဒါတွေဖြစ်နိုင်ပါတယ်တဲ့။ဥယောင်ငန်းဖျားယောဂာကနေပြန်လည်ကောင်းမွန်လာပြီဆိုရင်တော့အချို့သူတွေကတော့ယောဂပိုးသေဆောင်တဲ့သူတွေဖြစ်သွားနိုင်ကြောင်းလည်းတွေ့ရပါတယ်။ဒီယောဂပိုးသေဆောင်သူတွေဟာအခြားသူတွေကိုယောဂပိုးပြန်လည်ကူးစက်စေနိုင်တာကြောင့်ပရိဇီဝစေဝါတွေနဲ့ကုသဖို့လိုအပ်ပါတယ်။အဲ့ဒီတော့ကာကွယ်ရဲ့နီးလန်းတွေပြောအောင်နော်။ဥယောင်ငန်းဖျားတိုက်ဖွဲ့ယောဂာကိုကာကွယ်ဖို့အတွက်တန်ရှင်းတဲ့ရေကိုတောက်ပါ။မရနိုင်ဘူးဆိုရင်တော့ဆောနွားအတိုင်းပဲကျူချက်ထားတဲ့ရေဒါမှမဟုတ်ကလိုရင်းကတ်ထားတဲ့ရေကိုတောက်ဖို့လိုမယ်။ထုံးစံအတိုင်းပဲအိမ်သာအသုံးပြုပြီးတဲ့အချိန်လေးအစားအစာလေးချက်ပြုတ်တဲ့အချိန်လေးမချက်ပြုတ်ခင်နဲ့အစားအစာလေးမစားမီအချိန်လေးမှာလက်ကိုဆက်ပြာနေရည်နဲ့တေချာဆေးဖို့လိုမယ်။တေချာစွာချက်ပြုတ်ထားတဲ့အစားအစာလေးကိုပဲစားရမယ်။ဆွန့်ပစ်ပစ္စည်းနဲ့လူညစ်ကြေးတွေကိုစနစ်ကျဆွန့်ပစ်ရမယ်။ဥယောင်ငန်းပြားယောဂကာကွယ်ဆေးထိုးဖို့ဆရာဝန်နဲ့တိုင်ပင်ဖို့လိုမယ်။ယောဂလက္ခဏာတွေပေါ်ပေါက်လာပြီဆိုရင်တော့ဆရာဝန်ကျန်းမာရေးဝန်ထမ်းနဲ့တိုင်ပင်ကုသဖို့လိုအပ်ပါမယ်။ကဲအဲ့ဒီတော့ကျွန်တော်ရှေ့မှာယောဂ၃မျိုးကြောင်းပြောပြီးသွားပြီ။တစ်ကဝမ်းပြက်ဝမ်းလျှော်ယောဂ၊နှစ်ကအသေးအောင်တဝါယောဂ၊၃ကတော့ဥယောင်ငန်းဖျားတိုက်ခွတ်ယောဂ။ကဲ၄ကတော့ဘာဖြစ်မလဲ။၄ကတော့နေရာဒီမှာနောက်ထပ်အဖြစ်များနိုင်တဲ့ယောဂကတော့ဗိုင်းရပ်စ်ပိုးကြောင့်ဖြစ်တဲ့အဖျားယောဂတွေပဲဖြစ်ပါတယ်။နေရာဒီအခုပြောင်းကာလတွေမှာအပျော်စားဖျားနာခြင်းတွေဖြစ်ပေါ်တတ်ပါတယ်။ဒီဖျားနာခြင်းတွေဟာအချို့ဟာအမျိုးမည်မသိတဲ့ဗိုင်းရပ်စ်ပိုးတွေကြောင့်ဖြစ်ပေါ်နိုင်တာဖြစ်ပြီးတော့ဗိုင်းရပ်စ်ပိုးကြောင့်ဖြစ်ပေါ်တဲ့အဖျားယောဂလို့လူသိများပါတယ်။ဒီအဖျားယောဂတွေကသူ့ဘာသာပဲအလူလျောက်ပြန်လည်သက်သာလေးရှိပြီးတော့ပြင်းပြင်းထန်ထန်နာမကျန်းတာတွေတော့ဖြစ်ပေါ်လိမ့်မရှိပါဘူး။လက္ခဏာတွေအနေနဲ့ကတော့ပြောသားဒါမှမဟုတ်အလေလက်ဖျားမယ်ကြွက်သားတွေကြိုက်ခဲမယ်နှုံးခွေမယ်သူသဖြင့်ကလေးတွေမှာတော့ချို့ချိန်တွေမှာချောင်းချောက်ဆိုးမယ်အံမယ်ဒါတွေဖြစ်နိုင်ပါလေပြင်းထန်တဲ့နောက်ဆက်တွဲယောဂတွေတော့မရှိပါဘူးဒီယောဂအတွက်ကာကွယ်ဆေးဒါမှမဟုတ်သီးသန့်ဗိုင်းရပ်စ်ပိုးဆေးဝါးတွေလည်းမရနိုင်သေးပါဘူးအဲ့တော့ကာကွယ်ဖို့နည်းလမ်းတွေကဘာတွေရှိမလဲအဖျားယောဂနဲ့အနီးကပ်ထိတွေ့ခြင်းကနေရှောင်ခြင်းမှာလူနာဒါမှမဟုတ်လူနာရဲ့ခန္ဓာကိုယ်ကထွက်ရှိတဲ့အရေတွေနဲ့ထိတွေ့မိတယ်ဆိုရင်လက်ကိုသေချာစွာဆေးကြောပါလူစုလူဝေးရှိတဲ့နေရာတွေကိုရှောင်ကျင်မှာအခြားသူတွေကိုမကူးဆက်စေဖို့ဖျားနာနေစင်မှာကိုယ့်အိမ်မှာကိုနေပါအရင်များများတောက်ပြီးအာဟာရပြည့်အောင်စားပါဆရာဝန်ကျန်းမာရေးဝန်ထမ်းကမညွန်ကြားဘဲနဲ့ဘယ်ဆေးကိုမှမတောက်ပါနဲ့အထူးသဖြင့်ပရိဇီဝဆေးတွေကိုမတောက်ပါနဲ့အဖျားကျစေဖို့ဆေးတောက်တဲ့အခါမှာလဲအက်စပရင်ဒါမှမဟုတ် Ibuprofen စတဲ့ဆေးတွေကိုရှောင်ပါပါရာစီတမောကိုပဲတောက်ပါဆရာဝန်ကျန်းမာရေးဝန်ထမ်းနဲ့တိုင်ပင်ပြီးတော့ကုသပါကဲဒီတော့ကျွန်တော်တို့ရှိမှာယောဂ၄မျိုးကြောင်းပြောပြီးသွားပြီ။ရေရာဒီမှာဖြစ်များတဲ့ကုသယောဂတွေ1ဝမ်းပြဝမ်းလျှော်ယောဂ2အသေးအောင်တဝါယောဂ3ဥယောင်ငန်းဖျားတိုက်ဖွဲ့ယောဂ4ဗိုင်းရပ်စ်ကြောင်းဖြစ်တဲ့အဖျားယောဂနဲ့အခုနောက်ဆုံးကတော့5ပေါ့နော်ကလေးတွေမှာဖြစ်ပွားမှုများတဲ့လက်တလောအသက်ရှူလမ်းကြောင်းဆိုင်ရာယောဂတွေပဲဖြစ်ပါတယ်။နမူနီးယားနဲ့အဆုတ်ကောင်ယောဂတွေလည်းပါဝင်ပေါ့ဗျာ။အဲ့တော့နှာခေါင်းလေကြောင်းနားအသံအိုးလေပြွန်နဲ့အဆုတ်တို့မှာရုပ်တရက်ကြီးပေါ့နော်အသက်ကြီးကူးစက်ဖြစ်ပွားတဲ့ဘယ်ယောဂါကိုမဆိုလက်တလောအသက်ရှူလမ်းကြောင်းဆိုင်ရာယောဂါအကျု respiratory infection ARI ဆိုပြီးတော့ခေါ်ကြပါတယ်အသက်9နှစ်ယောက်ကလေးတွေမှာမကြာခဏအဖြစ်များဆုံးယောဂါလည်းဖြစ်ပါတယ်ယောဂါလက္ခဏာတွေဟာသူ့ဘာသာလူလျောက်ပြန်လည်ပြီးသက်သာနိုင်တာရှိတယ်လို့ဖျားတာဒါမှမဟုတ်မဖျားဘဲနဲ့ချောင်းဆိုးတာအေးမိနှာဆေးတာဒါတွေလည်းရှိနိုင်တယ်နားကိုက်တာလည်းရှိနိုင်တယ်ဒီလူတွေကနေစပြီးတော့တချို့သူတွေမှာအသက်အန္တရာယ်ရှိတဲ့နမိုနီးယားအဆုတ်ရောင်ယောဂါအထိဖြစ်ပွားနိုင်ပါတယ်နမူနီးယားအဆုတ်ရောင်ယောဂါရှိတဲ့ကလေးတွေမှာတော့ဘာဒီလက္ခဏာတွေတွေ့ရမယ်ဆိုရင်အဖျားကြီးမယ်ချောင်းဆိုးမယ်အသက်ရှူမြန်မယ်အသက်ရှူရခက်ခဲမယ်ဒီလက္ခဏာတွေတွေ့နိုင်ပါတယ်အချို့အခြေအနေတွေမှာတော့ကလေးကအသက်ရှူတဲ့အခါမှာရင်ဘက်အောက်ပိုင်းကခြိုက်ဝင်သွားတတ်တာတွေ့ရပါတယ်ဒီလက္ခဏာရှိပြီဆိုရင်တော့ပြင်းထန်နမူနီးယားအဆုတ်ရောင်ယောဂါရဲ့လက္ခဏာဖြစ်ပြီးတော့အရေးပေါ်အခြေအနေဖြစ်ပါတယ်တဲ့အဲ့ဒီတော့ဒီယောဂါတွေကာကွယ်နည်းလမ်းတွေကဘာတွေရှိမလဲတဲ့ကလေးတွေကိုကိုကသွားပြီးကင်တွယ်မယ်ဆိုရင်မကင်ငယ်မှာလက်ကိုမကြာခဏဆေးကြောထားဖို့လိုမယ်လူစုလူဝေးများတဲ့နေရာတွေအိမ်တွင်းလေထုညဉ့်ညမ်းမှုများတဲ့နေရာတွေကိုရှောင်ကျင်ရမယ်တဘောပါဗျာအိမ်ထဲမှာမိခိုးတွေများတာလို့ပေါ့နော်အ
ဲဒီဟာမျိုးတွေဆိုရှောင်ရမယ်ပြီးတော့မိဘအုတ်ထင်းသူတွေနေနဲ့ဆေးလိတောက်တာကိုလုံးဝရှောင်ကြရမယ်နော်ကလေးနာကိုဆေးလိလုံးဝမတောက်ပြီးတော့ကလေးအသက်6လအထိမိခင်တို့မျိုးတွေကိုပဲတိုက်ကြွေးရမယ်အသက်6လအထက်ကလေးငယ်တွေကိုတော့အာဟာရပြည့်အောင်ကျွေးမိမယ်ဝတ်သက်နဲ့ကြက်ညာချောင်းဆိုးယောဂါတွေရဲ့နောက်ဆက်တွဲအဖြစ်ဆုတ်ယုံယောဂါဖြစ်ပွားနိုင်တဲ့အတွက်ကလေးတွေကိုကာကွယ်ဆေးထိုးပေးဖို့လိုပါမယ်နောက်တစ်ခုကတော့ချောင်းဆိုးတာနဲ့အေးမိတာအများစုဟာသူ့ဘာသာပြန်ပြီးတက်တာပျောက်ကင်းလေးရှိတဲ့အတွက်ကြောင့်မလို့ကိုယ်တဘောနဲ့ကိုဆေးတွေတောက်တာဆေးတွေတိုက်တာရှောင်မလုံးနဲ့နော်ကလေးကိုနောက်ကကလေးငယ်တွေကိုမိခင်တို့ဆက်လက်တိုက်ကြွေးထားပြီးတော့ဖြားနာနေချိန်မှာအစာနဲ့အရည်တွေကိုလုံလောက်စွာတိုက်ကြွေးထားဖို့လိုပါမယ်နောက်တစ်ခုကတော့ခုနှစ်ရက်ထက်ပိုပြီးချောင်းဆိုးနေမယ်ဆိုရင်တော့ဆရာဝန်ကျန်းမာရေးဝန်နဲ့ပြဖို့လိုမယ်အဲ့ဒီလိုပဲနမူနီယာအဆုတ်အုံယောဂလက္ခဏာတွေပေါ်လာပြီဆိုရင်လည်းဆရာဝန်ဒါမှမဟုတ်ကျန်းမာရေးဝန်နဲ့တိုင်းမင်းပြသဖို့လိုပါလိမ့်မယ်။ကဲဒီလောက်ဆိုရင်တော့နွေရာသီမှာကုသဖြစ်ပွားတဲ့ယောဂါတွေအကြောင်းကိုမိတ်ဆွေတို့အနေနဲ့ကောင်းကောင်းသိသွားမယ်လို့ယူဆပါတယ်။ပြန်ချုပ်အောင်မယ်ဆိုရင်နွေရာသီမှာဖြစ်များတဲ့ကုသယောဂါတွေကတော့နံပါတ်1ဝမ်းပြဝမ်းလျှော်ယောဂါ၊နံပါတ်2သဲအောင်တဝါယောဂါ၊နံပါတ်3ဥယောင်ငန်းဖြားတိုက်ဖွဲ့ယောဂါ၊နံပါတ်4ဗိုင်းရပ်စ်ပိုးချောင်ဖြစ်တဲ့အဖျားယောဂါ၊နံပါတ်5လက်တလောအသက်ရှူလမ်းကြောင်းဆိုင်ရာယောဂါတွေပဲဖြစ်ပါတယ်နော်။ကဲမိတ်ဆွေတို့ရေနောက်ထပ်ခေါင်းစဉ်တွေကြာမှကျွန်တော်နဲ့ပြန်လည်ဆုံတွေ့ကြမယ်နော်မြန်မာနိုင်ငံသူနိုင်ငံသားအားလုံးစစ်အာဏာရှင်စနစ်ဆိုးအောက်ကနေအမြန်ဆုံးလွတ်မြောက်ပြီးတော့စိတ်ရောကိုယ်ပါကျန်းမာချမ်းသာကြပါစေကျွန်တော်ကတော့ဒေါက်တာစုတောင်းပြည့်ဖြစ်ပါလေရေတော်ဘုံအောင်ရမြည်ဝင်းရောက်ကြည့်ရှုပေးသူတဦးတယောက်ချင်းစီတိုင်းကိုကျေးဇူးထူးပဲတင်ရှိပါတယ်ကျွန်တော်တို့ရဲ့ channel မှာကျန်းမာရေးအသိပညာနဲ့ပတ်သက်တဲ့ဗီဒီယိုတွေကိုစင်ဆက်မပြတ်တင်ဆက်သွားမှာဖြစ်တဲ့အတွက်ကြောင့်subscribe လုပ်ထားကြပါအောင်လို့တိုက်တွန်းချင်ပါတယ်ခင်ဗျာ ဟုတ်ကျွန်တော်နာမည်ကတော့စိုင်းနေဖြူပါကျွန်တော်ကတော့ရှမ်းမြောက် PDF တက်ရင်ပေါ့အမှန်ငါတင်ငါရဲ့ကျွန်တော်တက်ရင်မှုတာဝန်ကိုတာဝန်ထမ်းဆောင်တော့ပါတယ်ကျွန်တော်ကဒီလိုရဖြစ်စီရပုံမှန်တိုင်းဆိုရင်ကျွန်တော်ကရန်ကုန်မှာပဲနေတာများတယ်။ဒါပေမဲ့လို့ရန်ကုန်မှာစီးပွားရေးလုပ်တာပေါ့စီးပွားရေးလုပ်နေကျွန်တော်တို့မှာကိုဗစ်တွေဖြစ်ကြတော့ဆိုတော့ဆိုင်နေပိတ်ကြပိတ်တယ်ကျွန်တော်ခဏကျွန်တော်ဒီရှမ်းမြောက်နယ်မြေလေးကိုခဏပြန်ရင်းနဲ့ကျွန်တော်ကရက်တင်ထွက်လာပြီးမမက်ရအပြင်မှာတရက်နှစ်ရက်လောက်ပဲနေရတယ်ဒီကောင်လေးကျွန်တော်ဖုန်းလိုင်းနေစဖြတ်ပြီးတော့အာနာစသိမိအဲဒီနေစပြီးတော့ကျွန်တော်တို့ဒီကျွန်တော်အိမ်မှာအေးဆေးလေးပဲနေတဲ့အချိန်မှာကျွန်တော်တို့မြို့အတွက်ကျွန်တော်တငယ်ချင်းတွေရဲ့လုံဆောင်မှုပေါ့ကျွန်တော်လည်းဒီနယ်မြေလေးကိုခဏရောက်တဲ့အချိန်ဆိုဟာတိုင်းငါတို့ CDM လေးစပိုရင်းလေးစလို့ရအောင်ဆိုပြီးကျွန်တော် CDM စပိုရင်းလုပ်ဖို့အတွက်ကျွန်တော်ကဂီတာတီးတာအရင်တဘောချဝန်ထမ်းလိုက်ပါတယ်ဆိုတော့ကျွန်တော်ဂီတာလိုက်တီးခံတယ်။ကြလိုက်ပြီးတော့အဲ့လိုပဲအဲ့လိုတပိတ်ဆန္ဒပြဝယ်ဒီမှာဆန္ဒပြရင်ပြီးတော့ဆန္ဒပြပြီးပြန်လာပြီးဆိုကျွန်တော်တို့လူငယ်လေးစုပြီးတော့ဂီတာပလေယာလေးနဲ့အဲ့မှာကျွန်တော်တို့ဂီတာတွေတီး CDM လေးအကုန်လုံးလိုက်ဘလူလိုက်ကံပေါ့လှုပ်လှုပ်နဲ့ကျွန်တော်တို့ကြာလာတော့ဆန္ဒပြပြီးတော့4-5-6ရက်လောက်အလုံးမှာကျွန်တော်တို့အကုန်ဒီဆန္ဒပြတွေသူတို့လိုက်ဖမ်းပြီဖမ်းတယ်ပြီးတော့ CDM Sport တွေလည်းလိုက်ဖမ်းပြီလိုက်ဖမ်းချိန်မှာကျွန်တော်လည်းအလိုပဲခဏတော့အရင်တော့ကျွန်တော်မြေဝတ်ခဏရှောင်လိုက်တယ်ရှောင်ပြီးတော့နေတော့ကျွန်တော်တို့ကတိလာတယ်ကြည်လာတော့တပတ်လောက်ပဲကျွန်တော်ရှောင်လိုက်တယ်မြေဝတ်မနေတော့ဒီတိုင်းလည်းကျွန်တော်တို့နေချင်ဘူးဒီတိုင်းလည်းမပြီးသွားဘူးဆိုတော့ကျွန်တော်တိရချင်မှာကျွန်တော်ဒီညဉ့်ညဉ့်ဆိုဆန္ဒပြတဲ့နော်အချိန်ကနေကျွန်တော်တို့လီဒီကောင်နေကျွန်တော်လက်နက်ကင်ပြီးတော့ပြန်တော်လန်ရမယ်ဆိုတော့အတိကျတော့ခေါင်းထဲမှာဝင်လာပြီးတော့ကျွန်တော်နယ်မြေလေးမှာရှိရဲအဲလိုလူငယ်လေးတွေကျွန်တော်ကိုယ်ရမ်းလိုက်ဦးစီအဲလိုတချို့အရင်လဲကျွန်တော်ယုံလို့အဲနော်အဲငါသားကြီးမင်းမလို့ထည့်ပလိုက်တာလူငယ်တွေပါပဲလူငယ်တွေတော်တော်များကျွန်တော်လိုက်ထည့်ပြီးတော့ဒီဦးမှာအဲဒီလိုလက်နက်ကင်အခုကျွန်တော်စစ်ပညာပေါ့ခြေကံတော့တင်မယ်ဆိုပြီးတော့အဲဒီဘက်ကိုထွက်လာနေဒီလိုတော်လန်ရေးတွေကိုကျွန်တော်ရောက်လာဟုတ်ကျွန်တော် PDF ဆိုတာကကျွန်တော်အလွာဘုံဆောင်လာနော်ကျွန်တော်ပညာတတ်တွေလည်းပါတယ်အဲကျွန်တော်အလွာပေါင်းဆုံးပေါ့နော်အင်ဂျင်နီယာဆရာဝန်ဒေါက်တာကျွန်တော်ဒေါက်တာလည်းရှိတယ်ပြီးကျွန်တော်ပုံမှန်စီးပွားရေးမှားလည်းပါတယ်နောက်ချို့အသက်ကြီးပိုင်းနေကျွန်တော်လည်းအများကြီးတဲ့လူလည်းပါတယ်အလွာပေါင်းကျွန်တော်အဲ့အလွာပေါင်းဆုံးကလာတဲ့လူတွေကိုကျွန်တော်ဒီမှာပြားဘာနဲ့ကျွန်တော်တို့ပြန် control လုပ်ရလဲဆိုစောနာကဒီစစ်မှုပေါ့စစ်သားကျွန်တော်ဒီစစ်တပ်ရဲ့နေထိုင်မှုနဲ့ပဲကျွန်တော်တို့ပြန်လဲပြီးစီကန်မှုအဓိကစီကန်နဲ့ပြန်လဲပြီး control လုပ်ရတယ်ခါလေစီကန်အရင်တင်းကျပ်လုံးလဲကျွန်တော်တို့အရသားဘောကနေလာတဲ့အလွာပေါင်းစွာလာတဲ့ဖြစ်တွေ့တဲ့ကြောင့်မို့တခါတချို့ကိစ္စကြတော့လေကျွန်တော်တို့ညီကိုရီလိုမိသားစုတွေလိုနျူထရီနဲ့ပြန်လဲဖြည့်ရှင်းပြီးတော့ထိ ंछ ုပ်ပေးရရင်လည်းရှိရပြောင်းဟုတ်
ကျွန်တော်ဒီတန်းတန်းဆင်းသွားပြီးတော့ဒီအဲဒီရင်းုံတော့ဒီလူစုပြီးတော့ဒီ step up လုပ်တဲ့တိုင်းတကလာပြီးခဲ့တဲ့နှစ်ထဲမှာဆိုရင်ကျွန်တော်တို့တက်ရင်ကနေပူပေါင်းပါဝင်ပြီးတော့တိုက်ပွဲ report အဲပေါ်ဆောင်တာရောပူပေါင်းလှုပ်ရှားတာတွေရောပြီးတော့ကျွန်တော်တို့ဒီဘက်ကရေစကန်တစ်ခုကိုတင်ပြီးတော့ကျွန်တော်တို့မီရှုခဲ့တာတွေရောအာတိုက်ပွဲပေါင်းကျွန်တော်တို့15ပွဲကျော်တယ်အကြီးသေးပေါ့15ပွဲကျော်တယ်အဲကျွန်တော်အဲ15ပွဲကျော်တယ်မှာကျွန်တော်ကတော့အဲ9ပွဲလောက်ပြီးတော့အဲတိုက်ပွဲကြီးကျွန်တော်တိုက်ပွဲကြီး9ပွဲအဲ့ပတ်ချာလောက်တော့ကျွန်တော်ပါဝင်ပြီးတော့အာတိုက်ခဲ့တယ်ပေါ့ကျွန်တော်ပါတဲ့တိုက်ပွဲမှာကျွန်တော်ကကျတော့ဒီခုလက်ရှိကျွန်တော်တို့ယင်းကျွန်တော်တို့ခုတဲထားတဲ့တယင်းထားနေနေရာပေါ့နော်နေရာနဲ့ကျွန်တော်ဒီဘက်ရွာ၄ရွာလောက်ချားရင်ကျွန်တော်စစ်ကောင်စီခေရှိတယ်အဲ့ခေကကျတော့ကျွန်တော်ဒီလိုကျွန်တော်တို့ကိုအဲခါကြရင်သူတို့လည်းကျွန်တော်ပုံမှန်ရှိတော့တည်တယ်ရိတ်ခါတွေဖြတ်တောက်ထားတာရှိတယ်ပြီးခဲ့တဲ့နှစ်ထဲမှာဆိုကျွန်တော်3လ4လလောက်ကျွန်တော်တို့ဒီသူဖြက်လေးပြက်စကျင်တဲ့ဘောတော့ဖြစ်မှာကျွန်တော်ရိတ်ခါအကုန်ဖြတ်တယ်ဆန်စီစားအကုန်လုံးကျွန်တော်ဘာမှပြင်မတည်အိမ်အောင်စုဇာတ်နဲ့တိုက်ပြီးစစ်တယ်ဘယ်နှယောက်ဆိုရင်ကျွန်တော်နှုတ်စီဘယ်နှဘူးပိုတာအကုန်လုံးဒီကောင်တွေကအကုန်သိမ်းသွားတယ်ဒီလိုအချိန်မှာကျွန်တော်အဲ့တုန်းကတော့အဲ့လိအဲ့ဂုံလောက်ထိကိုဂုံသိမ်းနီးပါးလောက်ထိကိုကျွန်တော်တို့တော်တော်လေးတိုက်ခဲ့တာပေါ့အဲ့ပွဲမှာတော့ကျွန်တော်ကိုယ်တိုင်အစီပလန်ရောအရှိမပါတာရောအဲ့အကုန်လုံးကျွန်တော်တို့တော်တော်လေးလုပ်ခဲ့တယ်ပေါ့သူအဲ့လိုမျိုးကျွန်တော်တို့ဒီရိတ်ခါတွေလမ်းကြောင်းတွေပိတ်တော့ကျွန်တော်ကတစ်ချက်ပဲအဲသူတို့ရုတ်တရက်ပေါ့ရုတ်တရက်ကျွန်တော်မရှင်စချင်းခောက်ဆွဲပြီးတော့အဲ့ကအဲဂုံဘော်ကသူတို့စစ်ဖို့ကျွန်တော်အရှင်ဖမ်းမှုထိကျွန်တော်လောက်တာပေါ့ဒါပေမဲ့အဲ့ချိန်မှာကျွန်တော်တိုက်ပွဲမှာဒီလိုပဲကျွန်တော်ကလေးတွေကအခုလက်ရှိကျွန်တော်ဒီလိုတခြား PDF ရဲဘော်တွေရောအတူယူတင်တာပေါ့တင်ယူစရာဒီအများကြီးကျွန်တော်လည်းအမှကျွန်တော်လည်းရလိုက်တယ်တို့လည်းတွေ့ကြုံနေကျွန်တော်နည်းနည်းလေးဝေမျှခြင်းနဲ့ပေါ့အဲရွာနောက်တွားမှသွားတဲ့ကလေးတွေကကျွန်တော်တို့အဲ uniform နဲ့လေခွက်တွေဖြတ်လိုက်ခြင်းမှာအဲရွာစောကတွေ့တော့ဒါပေမဲ့ဒီလိုပဲဟောကုဘက်ပဲဖြစ်မှာပါဆိုပြီးသူတို့ကလေးတွေကလည်းအဲ့ရဲဟိုရွာစောတို့ကလည်းခဏတကယ်ဆိုကျွန်တော်ခေါ်ထားလိုက်ရမှာလောင်းကျွန်တော်အဲ့လို machine ပြီးတဲ့ကိစ္စမှာသူ့ကိုကျွန်တော်ကပြန်လွတ်ပြရမယ်ကိစ္စတွေဆိုသူတို့ခေါ်လိုက်တယ်ခေါ်ပြီးတော့မှအဲ oh sorry မခေါ်လိုက်ဘူးတဲမဲနှုတ်ဆက်လိုက်ပြီးမှသူကရွာစောလည်းတဲမဲစောကနွားတွေပါဆွဲသွားပြီးတော့ပြန်တော့ပြီးကျွန်တော်အဲ့ရွာစောလည်းကျွန်တော်တို့ကဒီစကားစားရဲ့တရင်ပေးပုံစံဖြစ်တရင်ပေးတလန်ပုံစံဖြစ်တော့သူကနေပြီးတော့သွားနေတဲ့လူတော်မှအဲ့သူတို့ချီအောင်မြောက်တေးဘူးဖုန်းဆက်လိုက်ပြီဖုန်းဆက်လိုက်ဆိုဟိုကောင်ကအဲဒီဥက္ကရာကိုဆက်လိုက်တာဥက္ကရာဥက္ကရာလည်းပေးမှရှိတယ်ဆိုတော့အဲ့ဘိုလ်ကိုသူတို့နောက်လန်းနေပတ်ခေါ်ပြီးတော့ခေါ်ထုတ်သွားတော့အဲ့တော့ကျွန်တော်အားနေချက်ဘာနေတော့လဲဆိုတော့ကျွန်တော်စပြီးစတယ်ကစားလည်းဖြစ်တယ်ဘတ်ချက်လည်းနည်းနည်းလေး low budget နေထားတော့ကျွန်တော်စက်တွေအဲစက်တွေခုလိုမျိုးကျွန်တော်ကိုဘော့တီမတုံးနိုင်သေးဘူးစကားစားဆိုတော့ဖုန်းနဲ့ပဲကျွန်တော်လွတ်လုပ်နေတဲ့အချိန်လေးဆိုတော့သွားတဲ့အချိန်မှာကျွန်တော်ကလွတ်သွားတယ်ဆိုတော့ကျွန်တော်မသိတော့ကျော်ရဲအစီဝင်လို့ရပြီဆိုကျွန်တော်လည်းစစ်ကြောင်းနဲ့ဝင်လာတော့အဲ့လိုပဲကျွန်တော်ဝင်လာပြီးရွာတရားပတ်ချာလေးလောက်ပဲရသေးတယ်အဲသူတို့စောက်ဆိုင်တွေကျွန်တော်စပစ်ပြီကျွန်တော်တို့ခေါင်းတော်မထောင်တာကိုအဲ့ပွဲတော့ကျွန်တော်ပြန်ဆုပ်လိုက်ရတယ်ပွဲအဲ့ပွဲတော့ကျွန်တော်တို့ပြစ်တဲ့60တွေအများကြီးပဲတော့မိုးရွာတယ်လို့ကိုပြစ်တယ်ရက်ဆက်ကျွန်တော်ပဲလက်ထောက်ပြစ်ကျွန်တော်ပြန်ဆုပ်ခဲ့တယ်တိုက်ပွဲမှာအများတန်းအီးကိုဘက်ကချို့အရာရှိတွေပြောတဲ့စကားအများတန်းရှိတယ်သူတို့ပြစ်တိုင်းလဲကျွန်တော်တို့မထီဘူးအဲဒါချက်ပေါ့ကလေးတွေအများတန်းကြောက်ကြောက်မှာဆိုလို့ပြစ်တိုင်းလဲကျွန်တော်မထီဘူးထီတိုင်းလဲမတည်ဘူးဆိုတော့ကျွန်တော်တိုက်ပွဲတွေမှာအလိုမော်တီဗေးတဲ့အာလို့စောင့်မလို့ရရှိပြရဆိုတော့အဲ့ပွဲမှာတော့ကျွန်တော်တို့ကလေးတွေသူတို့ဘလောက်ပဲအသင်ပြစ်လို့ရတဲ့အချိန်တွေမှာတော့ကျွန်တော်တို့ကလေးတွေပေါ့ကျွန်တော်တို့တယောက်မှမထီခဲ့ဘူးပေါ့ထီထိခဲ့တယ်ရမရခဲ့ဘူးနောက်အဲအပြန်ဆုပ်ပြီးတော့ကျွန်တော်နောက်တရနေ့လောက်နေတဲ့အချိန်မှာကျွန်တော်တို့အဲ့ရွာတဲ့ထီရောအဲ့ခုံးဘော်လောက်ထီရောကျွန်တော်တို့တက်ပြီးတော့တိုက်ပွဲအဲ့တော့တိုက်ပွဲတော်တော်ကြီးသွားတယ်ပေါ့တိုက်ပွဲကြီးကျွန်တော်တို့3-4ရက်လောက်စတိုက်ဖြစ်သွားတယ်အဲ့လိုမျိုးပေါ့တိုက်ပွဲတွေမှာဆိုရင်ဘယ်လိုဟာသားဖြစ်စင်တယ်ဘာဖြစ်လဲဆိုတော့အဲဇွန်နာကခွာစင်းမှာပဲကျွန်တော်တို့တော့ခွာစင်းပေါ့ခွာစင်းမှာကျွန်တော်ခွာလာပြီးတော့တရွာလမ်းလျှောက်တော့ကျွန်တော်နိုင်ဝက်လောက်50ကမ်းလောက်ပဲလမ်းကွာတဲ့ရွာမှာဒီလိုပဲကျွန်တော်တို့အလိုပဲငါပြန်ဆုတ်လာပြီးအမှညစာကျွန်တော်အဲထမင်းချက်စာပါညဆိုတော့ကျွန်တော်ကရေစချိုးနေရေစပဲကျွန်တော်ဆော့ရခွက်ကန်ပြီးကျွန်တော်ရေစချိုးတဲ့ချိန်မှာဟိုမှာကျွန်တော်တို့ကအီဒီဝမ်နဲ့စပစ်3လုံးလောက်ကျွန်တော်တို့ပစ်တယ်ကျွန်တော်တို့နေတဲ့အကြောင်းပတ်ချလေးလောက်ကိုအနည်းဆုံးလောက်တွေကိုကြာတိုင်းတိုင်းနဲ့ကြာကျွန်တော်လည်းရေချိုးရေချိုးနေရပေါ့လက်နဲ့ကြီး3လောက်ကြာလဲရှေ့မှာကျွန်တော်ကတော့တိုက်ပွဲတွေလည်းလို့ဆိုတော့ဒီတန်လောက်ကတော့ကျွန်တော်ကမမှုတော့ဘူးပေါ့လာဒီကောင်တွေတက်မလာဘူးဆိုတော့ကျွန်တော်သိတော့သိပြီလားအတန်ပေးတဲ့အချိန်မှာဆိုကျွန်တော်တကယ်ကြီးကသူကကြောက်သွားတာဒုံဒုံနဲ့ကြောက်တော့အာရောက်ငါ့ဘက်ပုံမှန်လဲဆိုတော့အဲ့ဒီမှာအဲ့ဘက်ရှိတဲ့အကုန်လုံးကလည်းတရွာလုံးကလူကမနေတော့အကုန်လုံးအထုတ်ကြိုက်ပြီးအကုန်မီးပိတ်ပြီးတော့အကုန်ပြေးတာဒါနဲ့ကျွန်တော်ရေချိုးမပြတ်ဘူးအဲ့တော့ရေချိုးနေဆိုမှာကျွန်တော်တကယ်ကြီးချစ်ဖို့တော့ကောင်းပါလေဖုန်းလေးကန်ပြီးငုတ်တုတ်လေးအဲ့ចောင်းစလေးမှာဘလူးလေးလို့ကျွန်တော်ပြောဘလူးလေးရအောင်တောက်ဖငါဥပလုံးညာလေအဲ့ဥပကိုတီမှာဆိုလို့စောက်နေငါပြေရောဆိုမ
ni pilih leh cede, mewu leh, mewu thawa itu, mesti roti awak hati awak bersih, mewu sah ni, nasi ni mana? Eh, alam juga, eh dah lah cina mewu, dalam ni ni dah uncah lah ni thapa ni, kerja tu, kiri ye, cawan leh mukbo, dah leh cina leh, kuj, eh mana, tolong siap jaz jawab, thamai, kubian bion dah dia, yang aku dogu jia leh, apa, hada pilih leh pilih tu ada, cina, ni pilih dah pilih apa, mewu mama leh cida mukbo, dalam ni cida tolong siap lor, tu ni mewu pilih, mewu leh, lain macam, ngah wes sah ni ya, poli kain itu, eh, alam juga, hada ที่เปลี่ยนเลยว่าได้เพราะผู้ที่ใช้มาจนเราตอนนี้ชีกูมีเมียยาวในบุมีเมียตัวในบุจนเราดีปีนยาดีปีนยาปีนยาเช่นนี้มีอะไรทะลุแล้วไหมพี่เราจนเราได้ยุ่งตัดที่มีอะไรทะลุแล้วถ้าเราเลยจนเราคือตอนเรามีเมียดีได้ยุ่งตัดที่ที่เต็นท์นี่ได้ยุ่งตัดจนเราดูว่าเด็กจนเราสิ้นหวังเลยมีอะไรเปลี่ยนไปบุจนเราอยากให้พี่เราที่อันนี้เปลี่ยนไปเลยจนเราดีเชื่อมยาวถูกไหมมโน Aye, percaya lewa. Pakai apa pipi cina ru LPG apa pipi, apa pipi cina ru tolan jenis ini de, no cina ru di jebori, kau cina ru di nipinya, bahine, biro cina ru lu, so cina ru di lu LPG apa sini, cina ru di semua lau be, jatuh lau be bihar eh si de, biro jebori si, elok cina ru di cikuk no jutare ni lima be, cina ru di lu cikang si pinya de. Di kalau telah kau nak lalu sih, jono cikin sebanyak di mana, di sini pihon bijan. Taro taro jono kuliah sih pihon antek, biro lewa mac donan juima, bukan bawa bu. Jono terus ada leh, pasang leh sejono jalu. Cikau kau memi bawa. Taja mu jono cikin apa sih masa bi jono bilai tiari. Tadi kau sa biro ten, tadi suara pasang suara leh. Di kalau mac nak kena mu dah sa lah. Di kalau tamu bawa jono di tak boleh mac jisi jono leh di cikau kau memi biro jono silumu nyumu. So nak pakai mana? Cina ru di bawah kagui, no. Saya EU bawah cina ru kagui, Jepun ni bawah. Alam ni, ten ni bawah. Di kalau ten luar ni mah, saya di alam ni PC juga bawah. Di sini mah cina ru ada ni jenis ten ni, bawian tu di cina ru di anak sen sesuai ya. Mereka juga di cina ru udah bi dua macam cina ru di dalam itu ya, di tak nyai nyala mah. Pilihan orang aku lagi terang jilau mahu, jono tu pilihan yang baik aku kaji lagi, jono pilihan yang baru ini, tu first yang lah baru. Taro pilihan mahu, luai jono tu type buat tato, nampak trend ni lusi cawu mahu mahu, jono yari yau dua bisu ini, yang cipu kau mahu, cuci yari tu sabu nampak pura mahu mahu masih ye, cuma jono yang baru yau labi, jono ni sesiang yau labi bisu ini, tu masih siri niya, tu si tanah bo, tu niya, no ta sazi jenis ini, cuci bisu jono tu yau lomba mi, buat. Kita tarik itu pergi, kasih itu semua, susu itu naro di, cek masih siapa. Tarik itu, welcome yang pelunak. Cuma itu, labi, cuma terlabi sura itu, when labi sura itu, engah tarik ini, engah ni, ibu lapor cuci pahari suri doga ini lah. Biro, jil, ibu jil ini, jil jangan ini cuma itu, lakukan biro, cuci biro, cuma itu mah airumiru biro, sih, cuci semua biro mahai siapa. Cuma itu PDF, jebol ini leh, kecuali, dekat sesi lawan ni ada sekarang beri pasal ini. Kliri terlalu itu jauh poli pemalai bo. Susulnya, ini mana dani terokhan ya bi. Cuma ruah sa jauh poli ya semua. Kalau elu ini pian la cinta bi bo. Tapi, cuma ru tiada. Cuma ru mah di nangan ye di dalam ye mah cuma ru kurai bukan bawa mesti busoi. Cuma di dalam ye niang song tak nampak bo. Tapi jamu cuma ru busoi ye cuma tiada lau. Cuma di lu bawa kunci rasa. Tolong curi di an biasa lah tu. Klik soalnya, klik malu. No, jadi tu yang mana saya nyai hari biasa lah. Di ni dah mah biasa macam soalnya, jadi tu leh si interview mah no cie di video tu dia. Biasa na, jadi tu bahaya tenai. Jadi tu di bawah dolan ima, di cakap nenai, di cakap nenai, pelan nenai. Jadi tu alam ni di dolan ia macam orang pilih lu, jadi tak tunjuk mai.
ခွေးတွေထွက်သွားပြီဆိုတော့ပြောင်းဝင်လာတော့အကုန်လုံးအိမ်ကြီးလည်းအကုန်ပြားကြအိမ်နာအဆမရှိတော့ပါအဲ့တော့ကြီးရတာကဘုံအုံးနဲ့ဆိုပြီးရတော့ဘာမောင်းကိုမပါပါဘူးညပြီးရလွားတဲ့ချိန်တော့ခုဒီမဲ့ဒီမဲ့ဆန်အိုးလေးရှိပါတယ်လည်းမလုံးဝတော့သူများပြေးတဲ့ဆန်လေးတွေဒီတဲ့ဆုပ်နေကြတာဒါတွေကိုမီးရှို့သွားတော့ဒီမဲ့ဆန်လေးအကျုံးနေအားလုံးလည်းမကြတော့ပါဘူးကြားတဲ့ဟာလေးကိုစူစမ်းစစ်ခွေးတွေကလုတ်သွားခွေးတွေရှို့သွားတာလားမင်းကဒီကွာတော့မကျေနပ်ဘူးဒီသူကတော့သူ့ကိုအမြင့်ပြချေပုံးတော်လာမှာလေစစ်အားလုံးတော်လာမှုကျွန်တော်ရင်ထဲမှာရှိတဲ့စိတ်ဓာတ်တွေကိုမီးရှို့လို့မရဘူးဖြတ်စည်းလို့မရဘူးကျွန်တော်တော့ဒီမျိုးတက်ကပါအဲဒီကမွေးကြရပါဗျာဒီကမွေးတာပါအဲတော့ပြီးရတာကဦးဦးနဲ့ဆိုပြီးရတော့ဘာမောင်းကုန်မပါပါဘူးဗျာပြီးရလွားတဲ့ချိန်ကတော့ကိုစားစရာလေးထုတ်လေးနည်းနည်းပါပါလေးတော့ဒါပဲပါတာပါအဲဘာလို့ထွက်ပြောင်းဆိုဒီခွေးတွေဝင်လာတော့ထွက်ပြရတာပဲဗျမနေ့ကကြောင်ဆိုကျွန်တော်တို့ရွာအဲမြောက်ဘိုင်းပေါ့လေမြောက်ကနေထွက်ပြီးတော့ဒါပြေးကြတာပြေးကြတဲ့ချိန်မှာအနည်းရဲ့လောက်တော့ကြာတာပေါ့ဗျာ။အာကျွန်တော်တို့ပြန်လာတော့ဘာမှမရတာမကောင်းတော့ဗျာ။ရွာမီးရှို့သွားတာပဲ။ဒီရွာလုံးမီးနီထားပါတော့ဗျာ။ရွာတောင်ခွေးလေးတွေတော့ပဲအစွန်ဖျားလေးတွေတော့အင်ကြီးတရားဝင်းကျင်တရားဒါပါပဲကြံရစ်တော့တာ။ဒီရွာလုံးနီးနီပါပဲ။မီးရှို့သွားတာမြင်ခဲ့ရတာမြင်လာပါပဲဒါ။ဒီခွေးတွေရှို့သွားပါပေါ့ဗျာ။ရွာဒီခွေးတွေဝင်ပြီးတော့ဘာမှမကြဒါမီးကိုလုံးနေမြင်ရတော့တာပဲ။ဒါကျွန်တော်တို့ကရွာအချင်းကြီးဝေးကနေလှမ်းကြည့်တော့ရွာကြီးမီးကိုလုံးတဲ့လေရာဒီခွေးတွေရှို့သွားတာလားမြင်ရတာလေဒါကြောင့်ပြောတော့အမေကြီးကမျိုးသစ်သူပါဒီဘာနေလာတဲ့65နှစ်ရှိပါပြီမွေးကလေးကနေလာတာပါဘာပစ္စည်းမှမမရရမရှိတော့ပါဘူးအမေကြီးတို့အဖိုးတွေအဖွားတွေလက်ထက်ကအိမ်နေလဲပါသွားပါတယ်အမေကြီးတို့လက်ထက်မှာဆောက်ထားတဲ့အိမ်မျိုးအကုန်လုံးပါသွားတယ်ဘာမှမရှိတော့ပါဘူးဒီမြင်ကွင်းကြီးပါပဲခုဒီမဲ့ဒီမဲ့ဆန်အိုးလေးရှိပါတယ်လည်းမလို့ရလို့သူများပေးတဲ့ဆန်လေးတွေဒီထဲဆုပ်ထဲထားတာဒါတွေကိုမီးရှို့သွားလို့ဒီမဲ့ဆန်လေးအကျုံးနေတော့လို့လည်းမကြတော့ပါဘူးကြားတဲ့ဟာလေးကိုစူဆောင်းထားဟာဒုက္ခရောက်တာတော့အကုန်ဒုက္ခရောက်တာပဲသွားရေးလာရေးစားရေးတောင်းရေးဒီအစားတောက်စရာမရှိအောင်ဖြစ်နေတယ်အခုကိုအတွင်းကိုသူတို့မီးရှို့သွားတယ်ဘုံပိုင်းမျိုးမီးရှို့သွားတော့ကိုရေးကိုရှားတောက်နေရရှိတဲ့နေရာသွားပြီးတော့သူတို့ကဘယ်လောက်ထိပါလဲတမိုင်လောက်ရွာနဲ့သူတို့ကြောက်လို့ရွာနဲ့ကြောက်လို့ဆိုပြီးတော့တော်တဲ့တမိုင်လောက်ဝေးတဲ့နေရာသွားပို့ထားတဲ့စပားအိတ်တို့အဝတ်ထုတ်တို့ကစပြီးသွားပြီးတော့ရှို့ပါတယ်အဲ့ဒါလေးကိုလည်းအင်္ဂလိပ်လို26ရက်နေ့ထွက်ပြရပါတယ်။ဘာပစ္စည်းမှမပါပါဘူး။ခွေးတွေဝင်လာတော့ခွေးတွေကဝင်လာပြီဆိုတော့ယူချိန်လည်းမရှိတော့ပါဘူး။ဘာပစ္စည်းမှမပါပါဘူး။ကိုယ်တနိုင်ဒီလောက်ဝစားလေးလောက်တယ်ဒါပဲပါတာ။ကျန်လာတော့ဒီဝါလုံးပြာကျနာပဲမြင်ရတာပါ။ခွေးတွေထွက်သွားပြီဆိုလို့ပြောင်းဝင်လာတော့အကုန်လုံးအိမ်ကြီးလည်းအကုန်ပြာကျအိမ်နာအဆမရှိတော့ပါဘူး။ရေတွင်းနေရာဆိုအကုန်လုံးဘာမှကိုမရှိတော့ဘူး။ကျုံခဲ့ရရတော့တရွာလုံးကိုပျက်စီးဆုံးကျုံခဲ့ပါတယ်အကုန်လုံး။ဘာပစ္စည်းမှကိုအကြံရဘူးအကုန်ကိုမီးရှို့ပြကြနေရတယ်ပဲတွေ့ရပါတယ်။အကုန်လုံးတလင်းမြင်ဖြစ်သွားတယ်ပျက်စီးလဲထားတဲ့အတိုင်းပဲ။အကုန်လုံးဘသူ့အိမ်ဝင်ကပဲဟာပါဆိုတာကိုမှတ်လို့ကိုမရတော့။ဩဒီခွေးရှို့သွားတာတော့အကုန်လုံးပဲဘာမှစားဖို့တော့ဖို့လည်းမရှိတော့ဘူး။တတိယပြင်ကိုလွတ်လွတ်လွတ်ညှာထိုးပြီးတော့အဲတော့တဲ့ပစ္စည်းလေးတွေထားကြနော်လိုတဲ့ထားတာလေးရာသာအကုန်လက်ပါချို့သွားတာဆိုတော့ပစ္စည်းကတော့ဘာမှမမကြတော့အဲ့တော့စားရတော့တရားသွားတော့ဒါအားလုံးကအခက်ခဲဖြစ်နေတာပဲစားရတော့တရားကအားလုံးနေရာဆိုင်နေရာဘာမှဆိုဘာမှမရှိတော့ဘူးကြာတာအားလုံးလိုအပ်တာတော့အားလုံးကုန်လိုအပ်နေကြတာပဲအများကြီးပဲလိုအပ်တဲ့ဟာတွေရာအဲခုဇော်လောဆယ်မှာရွာထဲမှာစားဖို့တောက်ဖို့နေတရားကတော့ဒါဘေးကနေပြီးတော့ဘေးရွာလေးတွေကနေပြီးပို့တဲ့သမင်းတုတ်လေးတွေဒါစားတောင်းနေကြရတာဗောလေဒါနေတရားထိုင်းသူကထိုင်းတရားဆိုတာကတော့အခက်ခဲကဘလူမန်းကိုနေထိုင်လို့မရတော့ဒီမီးလောင်နဲ့မီးလောင်ထားတဲ့မီးရှို့ခံထားတဲ့ဟာလေးတွေမှာတချို့ဟိုယာယီသေးလေးတွေယာယီဒီဟာလေးတွေအရေးကလေးလုပ်ပြီးတော့ဒါလောလောဆယ်မှာအဲ့တိုင်းနေနေကြရတာအဲ့တော့ခုအခက်ခဲဖြစ်နေတဲ့နေရာတွေကကျုံတဲ့နေရာအိတ်ကြာတာခုအိတ်ဖို့ရကလေးတွေမိသားစုတွေအားလုံးမိသားစုများတဲ့လူတွေဆိုရင်ဒါပို့ပြီးတော့ဒုက္ခရောက်နေတယ်အိတ်ဆရာနေရာကမရှိ
ไอ้ลูกเช่นนี้ด้วยเนี่ยดอเรเดรีดีดามิวบอกนิสัยยังเยี่ยสิยาดีดีกับบีโร่อะไรลูกนี่จ้าดาวดูเล่าบาร์เลยด้วยดาวดูมันเล่าว่าอะไรนั่นนี่สิบาร์เลยด้วยดาวดูมันเล่าว่าเราเล่าว่าอะไรลูกนี่สิลาบีโร่ทั้งอาลูกสาวอะไรลูกมาสาวอะไรจังวะยิ่งมาดาวว่าลูกอะไรอเมริกาดาวเดียร์ยิ่งยาวูเสียคุยเรียบไปทาร์จิมลาลูกมาสาวอะไรเล่าเดียร์ยิ่งวะกาบูเสียลาเรียยิ่งวู ที่แบบลาเรียอยู่ดูรู้ว่าการทารุณว่ามีมาเป็นอย่างไรทารุณการดูเราเล่าอย่างนี้เราไม่เบี้ยวนะอเมริกาดูเรื่องว่าชาวอีกาตานามันว่าอะไรอะไรมีอะไรบ้างเบี้ยนาวันนี้เป็นอะไรดูว่าเบี้ยนาวดักกันนี่เป็นทารุณโอเคโอเคอ่ะรู้ยังไม่เบี้ยวเราเอาลูกกูเจ้าหนีไปเลยเราเล่าเรื่องดูว่ามาเราเล่าไม่ใช่อะไรสุดหรอแต่อเมริกาเนี่ยเด็กชาวเซนงานนี่สิบีเล่าอะไรลูกเรื่องที่ไล่บีโร่อ่างอาญาเล่าสารนี่อะไรกูเลยกูเลยเล่าไม่ใช่เลยบอกว่า
问那些阿公龙，内幕太幕，啥子呀呀，讲嘛，伊们刚才都要话要阿公龙帮忙，你家那么些听，家那么些啥家那么些话，伊们嘛别有绵绵一个，你是亏了个多少不雅个，后面不雅个，当初话的挨了。过年要到去老老在你他妈着，但你不太不，你阿娃在吃苦，哦。压力的吧，你那我嘛七月多了讲，那比如木个变多了讲，一批铺，你他里的那，我啥子也到些啊，西瓜个啥包呀？啊，阿龙，六阿七个咯，阿龙多少个？六阿七片多少？伊家古嘛，比如的小康来下来看嘛，八的古嘛，爸妈没讲伊多，阿为啥？啥子呀？啥阿龙？哎呦，六阿七个咯，嗯，伊阿娃子，六阿七里的西面，那 A 些啊，你的啊，啥子呀？哎，那我表弟的西瓜里的呀，啥包嘞？啊，啥呀呀，阿龙，啊，六阿七这段，哎，到阿龙六阿八的六阿大。你讲了啥问题也没？我这边的裤子也没洗，啥不要说的裤，别说拿来，他们都给你在上山里呀，裤老老些的，爸妈都吃了那么些。啊，谁家的呢？哟，那比如没修砖喽，谁家家家来没路？你亏我多难不啊？那我话你生的苏州多难进来呗？生的苏州，哦，你啊比较那起码那样呗。哎，到米秀庄路来，就那路，你是安那新屋多难不？就那路现在嘛，西街西街里屋，米秀路没有，偏西路没有。就那路西街比地安那新，地是安那新生的苏州，你比多难不呀？就那路地租的，你那站台那边干的，就那路话了，房屋比较麻烦。是亏的呀，路多吧嘞？把路路多的来说了，多了把路路多的来说了，多越深越深，那比较越来呢。公路道路别路多了吧，多多深的过，多越深越来过，今年都快要来路了，快的。你这个跑了没进了？进了是啊，将那个地话路，老几都快要没路完呢，个。苦啊，现在干的啊，个地话有，没有地话都没有你进哦。老爷那家当，老爷是懂的。这个东西也不老在简单有嘛呢的，你都要了都，你别吃碰到那嘛呗，那我们受苦，谁来那么叫？都不老都靠养老呢的，谁来么叫？确实比较那嘛呗是的。亏的也都别，那都收了收了，那比如的哦，哦，米收来人都交没，喏，交了都没多少人养老没。哎，地的包你他呢？他都话收啊。哎，罗，今朝罗比都话嘞，今朝罗比都的呀嘞，地亏的收多嘞哈，我交钱没咯？哪点来没咯？地生的收，啊，你别，谁安那些生的收？你别动他那样的，今朝罗啊，今朝一忙这个，地谁安那些生的收？我你别动他过呀。你们那家玩的喽？玩完不就阿喽？我来咱们家来不？你家把我们。是被下边的人来做，被满身也看不打的一些地位，谁孤单不为被烈士？这么一文章，都也讲了一个，
ကူညီဆောင်ရှောက်ပေးမယ် Spring Healthcare Heroes ဆိုတဲ့အစီအစဉ်လေးအကြောင်းကိုသူနည်းနည်းပြောပြချင်ပါတယ် SHH ကျမကြီးဆောင်းရှောက်သူမှကျမကြီးဆောင်းရှောက်သူတို့အဆိုတဲ့အတိုင်းပဲကမ္ဘာနေရာအနှံ့ပြားမှာရှိတဲ့မြန်မာပြည်ပေါ်ကျမကြီးဆောင်းရှောက်သူတွေကညီပြန်မှာတော်လိုင်းရေးအတွက်တိုက်ပွဲဝင်နေတဲ့မိမိတို့ရဲ့ညီကိုမောင်နှမလောက်ဖော်ကံပတ်တွေဖြစ်တဲ့ကျမကြီးဆောင်းရှောက်သူတွေကိုကူညီပံ့ပိုးသွားမှာဖြစ်ပါတယ်ဒါမဲ့ကျမကြီးဆောင်းရှောက်သူများကမကပြည်သူလူထုကပါပါဝင်ကူညီပံ့ပိုးလိုတယ်ဆိုရင်
ါတယ်။မိမိတက်နိုင်တက်နိုင်တယ်လို့တစ်လ၊၃လ၊၆လတစ်နှစ်အထိပါဝင်ပူရရလို့ရပါတယ်ရှင်။မိမိထောက်ပံ့လို့ရဲဘော်ရဲဘက်အရေးအတွက်လိုက် SHH member card တွေကိုဝယ်ယူလို့ရပါတယ်။ SHH member card တစ်ခါဟာရဲဘော်ရဲဘက်တစ်ဦးကိုကူညီထောက်ပံ့တဲ့သဘောဖြစ်ပါတယ်။အကယ်၍မိမိက၁၀ရောက်ထောက်ပံ့လို့ရဆိုရင်ဒီ SHH member card ၁၀ကဝယ်ယူရမယ့်သဘောပေါ့။Spring Healthcare Heroes Program နဲ့ပတ်သက်ပြီးတော့အသေးစိတ်သိရှိလိုရဆိုရင်မြို့သားညီငယ်ရေးအစိုးရရဲ့ကျန်းမာရေးဝန်ကြီးဌာန Facebook page မှာဝင်ရောက်လေ့လာလို့ရပါတယ်။ Spring Healthcare Heroes Membership တွေကိုနိုင်ငံလိုက်ဝင်လို့ရမယ့် link လေးတွေကိုလည်းဒီကုဒီဗီဒီယိုလေးရဲ့ comment section မှာရေးထားပေးပါမယ်။ခုနွေဦးတော်လိုင်းရေးမှာ CRM လုံးယုံနဲ့တော့အားမရနိုင်ပါဘူး။ရှိတယ်မှာရွရွချွန်ချွန်တိုက်ပွဲဝင်ပေးနေကြတယ်သူတို့ရဲ့ကျန်းမာရေးစောင့်ရှောက်သူတွေကိုကူညီထောက်ပံ့ဖို့အခုဒီ Spring Healthcare Hero Program လေးမှာပါဝင်ပေးကြဖို့တောင်းဆိုပါရစေရှငအာနာရှင်ကိုစန့်ကျင်နေကြသောမြန်မာနိုင်ငံသူမြန်မာနိုင်ငံသားများအားလုံးပဲမင်္ဂလာပါ PNDF ရဲ့ဥက္ကဋ္ဌဆရာကွန်ဗီထူကဦးဆောင်ပြီးတော့ကရင်ပြည်နယ်အတွက် project လေးတစ်ခုလုပ်နေပါတယ်အဲ့ project ရဲ့နာမည်ကတော့ KNI Wi-Fi ဆိုတဲ့ project ဖြစ်ပါတယ် KNI ဒေသဟာလူဦးရေ၄သိန်းပဲရှိပါတယ်အဲ့ဒီလူဦးရေ၄သိန်းနဲ့ကသုံးပုံနှစ်ပုံဟာခုဆိုရင်ရန်သူရဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်စစ်ဘေးရှောင်ဘဝတွေနဲ့ပြတ်တက်နေရပါတယ်ဒီစစ်ဘေးရှောင်ဆိုတဲ့ဒုက္ခသည်ဟလာကျွန်တော်လိုင်းပေါ်မှာတွေ့နေရတဲ့အဲပုံတွေဗီဒီယိုတွေကြည့်ုံနဲ့တင်အဲခံစားလို့ရပါတယ်ဒီတက်ဆိုတဲ့ဘဝတွေအများကြီးကိုပြတ်တက်နေကြရပါတယ်အဲ့တော့ဒီ point 5ဆိုတာဒီကင်ဒီနယ်ရဲ့ဒုက္ခတွေကိုကာကွယ်နိုင်ဖို့စေဘေးရှောင်တွေရဲ့ဘဝတွေကိုစောင့်ရှောက်ပေးနိုင်ဖို့အတွက်ဒီ project လေးကိုလုပ်ရခြင်းဖြစ်ပါတယ်ဒီ point 5 ဒီ jet fighter လို့လေယာဉ်မျိုးကိုပြင်ချနိုင်ပေမဲ့တိုက်ခိုက်ရဲ့ရဟင်းတွေနဲ့ရိတ်ခါပို့တဲ့ရဟင်းတွေကိုတော့ကောင်းကောင်းဒုက္ခပေးပြချနိုင်ပါတယ်အဲ့ဒီတော့ကျွန်တော်တို့ရဲ့ဒီ project လေးမှာပါဝင်ပေးဖို့အတွက်ကျွန်တော်မေတ္တာရက်ခံတယ်ကင်းဒီဒေတာဟာဆိုလို့ရှိရင်ရန်သူရဲ့အချက်ချာဗဟုဌာနကိုအကြောက်တရားတွေပေးနိုင်သောပြောရမယ်ဆိုလို့ရှိရင်တော့ဖိအားပေးနိုင်သောချိန်ချောက်နိုင်သောယူဟာမြောက်သောဒီနယ်တစ်ခုဒေတာတစ်ခုဖြစ်ပါတယ်ဒီဒေတာကိုကျွန်တော်တွေကာကွယ်ဝန်းရံဖို့နောက်ကနေပံ့ပိုးပေးဖို့အတွက်ဒီ 2.5 project လေးကိုမိဘပြည်သူအနေနဲ့အခဲနဲ့ပါဝင်ကူညီပေးကြဖို့အတွက်ကျွန်တော်မေတ္တာရပ်ခံပါတယ်ကျွန်တော်တို့ရဲ့အိမ်ပြန်ချိန်နေနီးဖို့ကျွန်တော်တို့ရဲ့အိမ်ပြန်လမ်းနေဖို့ခြေချနိုင်ဖို့ကျွန်တော်တို့ရဲ့နေအိမ်ရှိရာမြို့ရွာလေးရှိကိုအမြန်ဆုံးချဉ်ကပ်နိုင်ဖို့ကျွန်တော်တို့ရဲ့အိမ်ပြန်ခရီးကိုအရောက်ပို့နိုင်ဖို့အတွက်ဒီ KNDF ကဦးစီးလုပ်တဲ့ KNI 0.5 project ဟာလည်းတစ်ခုအပါဝင်ဖြစ်ပါတယ်အဲ့ဒီအတွက်ဒီ project လေးမှာပါဝင်ပေးကြဖို့ကျွန်တော်လေးစားစွာနဲ့မေတ္တာရပ်ခံပါတယ်အားလုံးကိုကျေးဇူးတင်ပါတယ်မြန်မာနိုင်ငံသူမြန်မာနိုင်ငံသားများအားလုံးရန်သူမျိုး၅ပါးရန်ကနေကင်းဝေးကြပါစေ
တခွန်းအဖြစ်ကြောင့်ပုံစံပြောပြရရင်အာနာရှင်တော်လည်းရင်အမြင့်ဖြုတ်ဖို့မြင်တော်လူတော်မပြည်သူများညီညွတ်လို့ပင်ဖတ်စစ်တော်လည်းရထတာလိမ့်မယ်ထင်ဖတ်ရပြည်အောင်စုရဲ့ရှိပြည်ဖတ်ရယူနစ်စနစ်တစ်ခုပေါ်ပေါက်လာမှာဒီကံလေးပင်ဖြစ်ကြောင့်ပုံစံအညာတခွန်းမောခမုံတိုင်းရဲ့ရက်ဆက်တန်းကျုံမှုဟာအညာတခွင်ကိုလည်းလာရောက်ရိုက်ခတ်ခဲ့တာကြောင့်အညာမှာရေကြီးရေရှမ်းပြီးတီးနှံကင်းတွေပျက်စီးတာမြေတွေပြိုတာချောင်းတွေကျလာတဲ့သဘာဝလောကရန်ရဲ့ရက်ဆက်မှုတွေကိုခံစားခဲ့ရတဲ့ရက်တတပတ်ပါပဲတော့ဒီလိုခက်ခဲမှုတွေရှိနေလို့ဆိုပြီးတော်လိုင်းရဲ့အားကြော်သွားသလားလို့မေးရင်တော့ NO NO လို့ပဲပြောရမှာပါတော့အညာမြေဟာဘယ်လောက်ဒုက္ခတွေရင်ဆိုင်ရပါစေ။သမိုင်းပေးတာဝန်ကြီးဖြစ်တဲ့ကြောလန်ရဲ့တာဝန်ကိုအခက်အခဲကြားကပဲကြည်ပွန်စွာဆောင်ရွက်နေကြပါ။ပြောရရင်တော့အညာလူတို့ရဲ့နေ့စဉ်ဘဝထဲမှာကြောလန်ရေးဆိုတာပုံမှန်ဆောင်ရွက်ချက်တစ်ခုလို့နေသားတကြပုံမှန်လုပ်ငန်းရှင်တစ်ခုတောင်ဖြစ်နေရပါလို့တော့ခေတ်စကားနဲ့ပြောရရင်တော့ကြောလန်ရေးဆိုတာအညာရဲ့နေဦးနော်မယ်ပေါ့။ညာတခွေမုံတိုင်းချောင်းမှာပဲကဏီမှာစက်တက်ရဲ့ဘလူးစစ်ကြောင်းကစစ်ကြောင်းထုံးမှွေနောက်လို့ပြည်သူတွေထွက်ပြေးရသလိုတော်လိုင်းရဲ့တပ်ပေါင်းစုတွေလည်းခုခံကာကွယ်ခဲ့ရပါတယ်။မင်းမတိုက်ပွဲဟာပြင်းထန်ခဲ့ပြီးစစ်ကောင်စီဘက်ကဗိုလ်တဦးအပါအဝင်ရှစ်ဦးဟာလောကကြီးရဲ့အောက်ဖက်ယူဇနာတပ်သောင်းကိုခရီးနှင်ထွက်ခွာခဲ့ရပြီးပြည်သူရဲပေါ်၃ဦးနဲ့အသက်သွေးစရေခဲ့ရပါတယ်တော့နောက်ထပ်ပြောချင်တဲ့တိုက်ပွဲတစ်ခုကတော့ဒဂိုင်းအထက်ပိုင်းဟောင်းမလီနဲ့မော်လိုက်ဖက်ကတိုက်ပွဲတွေပါပဲစကစနဲ့သူ့အပေါင်းပါပြူတက်စခန်းတွေကိုပြည်သူကာကွယ်ရေးပူးပေါင်းအဖွဲ့တွေကရင်ဆိုင်တိုက်ပွဲတွေဆင်နွှဲခဲ့ရမှာစစ်ကောင်စီတပ်တွေအထိနာပြီးလက်နက်တွေလည်းရရှိခဲ့ပါတယ်အပြန်အလှန်ပစ်ခတ်ရင်ပြည်သူရဲပေါ်တို့ချုပ်လဲကြဆုံးခဲ့ရတာရှိခဲ့ပါတယ်တော့ကျောင်းတော်စင်အညာတခွေတော်ပါပြီအညာရဲ့ဝုန်းတဲ့နိုင်ဝန်နဲ့အကံညိုဟာမိုင်းနဲ့တို့ရင်တစားစီတို့ပဲ့လွေတော်ပါပြီအညာရဲ့ဝုန်းတဲ့နိုင်ဝန်နဲ့အကံညိုဟာမိုင်းနဲ့တို့ရင်တစားစီတို့ပဲ့လွေရန်မာကားပါမချမ်းပရိသာတီးနံစုံနဲ့ဧကံနေပါတဲ့တော့ကျောင်းတော်စင်အညာတခွေတော်လိုင်းရင်မြို့တော်လို့တင်စားရမယ်မုံရမြို့မှာလဲဒီတစ်ပတ်စီးပွားရေးတက္ကသိုလ်ကိုဝင်းစော်မိပညာတက္ကသိုလ်ကိုဝင်းစော်နဲ့တော်တော်လေးကိုချင်းလန်းဆွတ်နေကြပါတဲ့တော့ဒီချက်ဖို့ချွတ်ချင်းမိမိစော်နိုင်တဲ့တနေ့ကိုလဲတော်လန်းပြည်သူအပေါင်းမျော်လင့်နေမှာဧကံမလွဲပါပဲတော့အညာဒရုန်းတပ်ဖွဲ့တွေကလည်းသခိုင်းမြို့နယ်ချောင်းဦးမြို့နယ်နဲ့တနင်္ကျင်းမြို့နယ်တွေမှာဒရုန်းဝဲပြီးအမုန်းဆွဲနေကြတာတွေကိုတွေ့မြင်ရတဲ့အတွက်ဝေဟင်းမြေပြင်မလတ်အောင်ခုခံတော်လှန်နေတဲ့အညာစစ်မြေပြင်ကိုတွေ့မြင်ကြရမှာပါဒီလိုစစ်မြေပြင်ဖြစ်နေတဲ့အညာမုံတိုင်းတန်ခန်းနေရတဲ့အညာမှာနေထိုင်နေကြရတဲ့ပြည်သူလူထုကြီးမှလည်းဒုက္ခအပေါင်းသရဖူစောင်းနေရတယ်ဆိုတာတိကျမြင်ကြကြားကြမှာပါတော့မုံရွာမြို့အမြောက်တပ်ကနေပတ်ပတ်လည်ရမ်းထုံနေတဲ့အတန်းမုံတိုင်းတိုက်ချောင်းကြီးရှမ်းနေတဲ့ကြားကစစ်ပြေးနေရတဲ့ကနီးရင်းမပင်နဲ့ခင်ဦးနယ်တွေကဒုက္ခသည်တွေရဲ့ဘဝတွေနဲ့တူအညာတခွင်းကပြည်သူတွေကတော့အခက်ခဲဆုံးအချိန်တွေရင်းဆိုင်ထက်ကျော်နေရစဲမှုညဝေခြင်းနဲ့အတူကာယကံမေတ္တာပြုကူညီပေးကြပါဦးလို့ပဲ
ไต่ต้นจริงๆจองโซเซียญาติเพื่อนดีโลดุขเป็นแลวินนี่แหละนิวนอร์มัลจอลันยีกาลามาอญะเยนายงันยีหาแลตะสินตะโพลูเนียอะมันบะดีโลนอกตะสินโกตะโพโจอติกาจอลันเนเมียโลเปียวยามิสกายไต่หานายงันยีอะยะสุซิมูซะติยามิอะฉิงยောက်เนบีเลဖြစ်ပါတယ် စကိုင်းတိုင်းကကြော်လိုင်းရဲ့အဆုအဖွဲ့အသေးသေးတွေရဲ့အတန်းကိုစနစ်တကျစူးစီးတိစောက်ကိုစူးစမ်းနေကြရဲဆိုတဲ့သတင်းကောင်းတွေကိုလည်းကြားသိနေရပါတယ်။အဲဒီကတဆင့်ဒေသဆိုင်ရာကြော်လိုင်းအင်အားစုနိုင်ငံရေးအင်အားစုတွေစုစည်းနိုင်မဲ့ပလက်ဖောင်းတစ်ခုကိုလည်းစုစည်းဖော်ဆောင်ကြပြီးဒီစုစည်းမှုအားနဲ့ခိုင်မာအားကောင်းတဲ့ဖက်ဒရယ်ယူနစ်လမ်းပြမြေပုံတွေမူဝါဒတွေရေးဆွဲကြမယ် ဒေသဆိုင်ရာအဖွဲ့တွေရဲ့ပူးပေါင်းမှုနဲ့အညာဖက်ဒရယ်ယူနစ်ကိုထူထောင်ကြမယ်ဆိုတဲ့နိုင်ငံရေးလမ်းကြောင်းကြီးဟာထင်ရှားတဲ့ထင်ရှားလာနေပါတယ်။ဒီနိုင်ငံရေးလမ်းကြောင်းကြီးပြည်ပြင်လာဖို့ဟာဒေသတွင်းကကြော်လိုင်းအင်အားစုတွေ၊ဘိတ်အင်အားစုတွေ၊တိုင်းရင်းသားလက်နက်ကိုင်တွေ၊စီရီယမ်အင်အားစုတွေနဲ့သမဂအဖွဲ့အစည်းတွေနဲ့အတူစတို့ပြည်သူရွေးကောက်ခံတွေလည်းပူးပေါင်းပါဝင်
ตัวจริงมีอะไรจะก้าวเจ้าใจไหมมีอะไรสุดสุดสุนุยใจแบบนี้ตัวดีลูนั่งยิ้มสั่งยาตัวนั่งยิ้มสั่งยาอพยพสีบางส่วนผู้บางป่าวนผู้กันพอท้องลามะนั่งยิ้มบัวร่าเรนที่สามนั่งยันดีหาบางเมื่อจะมาใครมาเวนิมรุ่งดอกโฮกเลยก็ว่าเอาจำเนี่ยปะแต่เที่ยวเสียเปล่าเนี่ย พี่ทีวีก็ในตอนนี้สัญญาที่เซ็นเอาหนึ่งตัวที่เซ็นจะเป็นเยี่ยชีวาเลยพี่ทีวีก็ทำหนึ่งจะเป็นเยี่ยชีเซ็นเอาพี่ทีวีเจ้าวิญญาณแห่งประเทศยูทูบทางสลับซีสลับพี่ทีวีมีมากกว่าสักพันยูทูบเป็นเยี่ยเพียงตอนนี้ตัวเธอจะอาฟังรู้สึกยิ่งเป็นหนามีชีวาเพียงเอาไปไล่ไปเช่นเสียงเล็กๆเนี่ยตอนนี้ก็ในเนื้อภาษาที่จะอาพี่เลยจะเอามาชีโรบอกเอาอย่างนี้ นึกแล้วว่าจีโน่ที่อยู่สองตัวมั้งจีโน่ก็พิจารณาเลยว่าเจ้าเป็นสิ่งของสิ่งอ่ะรู้ด้วยนะว่ามันจะต้องเป็นตัวอยู่ชั่วซ้ำแค่ไหนสักวันที่ตัวยังนุ่มตัวเปิดตัวบ่ทารีนิ่มนุ่มสมเนี่ยจะใส่ยามาเลยอะไรอย่างเงี้ยที่ตัวอารมณ์ตีถ้ารู้ว่าจีก็เลยตีชีบีเจ้าเป็นสิ่งของสิ่งอ่ะอยากจะมีมือเลยถ้าสิ่งเหี้ยอยู่ในมือตัวละไปถ้าเจ้าจีโน่รู้ว่า มันง่ายๆที่เช่นเล่ามันเลยโซเชียลแพลตฟอร์มยูสเซอร์ของเด็กเสียที่พูดเต็มใจในการรับใช้ไปเฟซบุ๊กแพลตฟอร์มต่างๆเช่นโซเชียลแพลตฟอร์มนี้ที่เด็กจะใช้อินสตาแกรมยูทูบสารารีบาร์ตัวนี้จะต้องพิวเวอร์เรื่องเช่นเล่าด้วยยาวเวนี้เราด้วยอะไรโซเชียลแพลตฟอร์มนี้อ่ะเรื่องที่เสมอมีอันสั้นตัวเรื่องมารีวาระเพียงเรื่องยาสักการีสารารีบาร์เพียงวันไหนเนี่ยเรื่องคุ้มใจจังบ่จันนโรนี่เนี่ย มันก็เนี่ยแต่เรื่องเชื่อเรื่องดีกว่าเนี่ยวิบูรณ์ดูว่าไปจำเป็นสื่อของเสียจุลลุ่มบุรีแต่ที่การทาวทารีบูมันก็ติดใจสว่าที่ชี้ในบุรุษคุยเสียงวันจีทานานี่เนี่ยออฟฟิเชียล Facebook Twitter Website สารพัดแพลตฟอร์มเนี่ยที่เช่นเนี่ยที่นี่เป็นเรื่องมันเป็นเรื่องสำคัญที่สุดเลยแล้วก็ที่ดูรู้เนี่ยมันก็เนี่ยแต่เรื่องเชื่อเรื่องที่ชี้ไปยังเลี้ยงเชื่อวันในบุรุษคุยเสียงวันจีทานานี่ Social Media แพลตฟอร์มเจ้าที่เป็นมิสเตอร์บีจิมันเนี่ยออฟฟิเชียล Facebook สามเนี่ยนะ เชื่อแล้วมันเนี่ยกูนายนักการบุ๋มที่ชี้ในเมื่อออฟฟิเชียลทวิตเตอร์ก่อน
Liu Kunye Sanya Sanya Nemuru Chayna Tepienyi Tishi Naizhi Me Official Website Di Social Platform Nya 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 Tadien Chaladri Nyansong Tishi Naibu Nya Tadien Chaladri Wu Nyawin Naima Nya Like and Follow Liri Liu Song Tavu Lua De Chao Di Du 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 Tadien Saka Padiya Chikmya So, I started to look at the tree.
ช่วงมีเดียตัดลิงก์เราชั้นในการนี้วิวจะเอาอย่างมาดูกูติมวิวปีตุกูเช่นเช่นนี้บ้างเลยอะไรก็รอสานาพี่อะไรตัดเองจะบอกทุกคนมาอันนี้ที่อันนี้ไม่ได้มุ่งสู่เรื่องสาดากูฟูดูชอนเนี่ยเทตุมีพบยากันแบบนี้อะไรพวกยังเป็นหนึ่งมุกไล่เลเซ่ผิวชิ้นทั้งเดียวคนนั้นสัตว์ต้องเชื่อเสกุเนี่ยก็มันจะคุ้มชีวิตกูด้วยอะไรจะเอาอย่างกูสิสิจีเรามาเรื่องมันเนี่ยด้วยชีวิตอะไรฟูดูชอนเนี่ยเล่นเล่นพบยากันแบบนี้อะไรก็รอสานาพี่
True Media က NUG NLD မရိမှုဆိုတဲ့စာသားကို Photoshop နဲ့ထည့်သွင်းပြီးလင်းလဲဆန္ဒပြခဲ့ရပါပဲ။ဖတ်ချက်ရကြည့်မယ်ဆိုရင်ပြုပြင်စီမံတင်ဆက်ချက်ဖြစ်ပါတယ်။သတင်းလာချင်းလာခွဲခြားသိပြီးပြည်သူလူထုရဲ့လုံချင်းထဲခံရခြင်းပေးမှတင်ဝေပျော်ရွှင်နေကြပါစေရှင်။PPTV ကမယူတနိုင်ရေးဆိုင်ရာအစီအစဉ်ကောင်းတွေကိုရည်စည်တင်ဆက်ပေးနေရရှိပါတယ်။ PPTV ကထုတ်လွှင့်တင်ဆက်ပေးနေတဲ့အစီအစဉ်တွေကို PPTV ရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/c/PPTV မြန်မာကို Subscribe လုပ်ကြည့်ရှုပေးကြပြင်တော်လိုက်ကိုတစ်ရက်တအားဖုန်းကိုကြည့်ပေးနိုင်ပြီဖြစ်ကြောင်းသတင်းအောင်ပါလိုက်ပါတယ်ရှင်။စိတ်ရက်ကလစ်တွေနဲ့တော်လိုက်ရေးကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြစ်လိုက်ကြအောင်ပါ။အရေးတော်ပုံအောင်ရမည်။I'm not afraid of the dark.